ချိန်ယူပြီးတော့တရားဒေသနာများ나ယူမှတ်သားကြမည်ဒီကနေ့သာသနာတော်နှစ်2564ခုကောဇာတက္ကီ1382ခုရာသူလာဇန်17ရက်2021ခုတလပိုင်း23ရက်စနေနေ့ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောင်ရက်ကွက်သစ္စာရွှေစီကျောင်းတိုက်တွင်မှဆင်းရဲကျင်းပါရတဲ့ဓမ္မဒါနအလှူရှင်များနဲ့တကွလိုင်းမော်ကနေတရားဒေသနာများ나ယူကြည်ညိုနေကြတဲ့ဒကာဓမ္မပေါင်းသူတော်ကောင်းတို့အတွက်စနေတနင်္ဂနွေဥပုံနေ့များညစဉ်၈နာရီတရားဒေသနာများဟောကြားကြတဲ့အလုတ်တရားဒေသနာများ나ယူကြည်ညိုကြတဲ့အလုတ်ကိုလှုပ်ကြတဲ့အခါကာလမှာဒီနေ့ဓမ္မဒါနအလှရှင်များဖြစ်ကြတဲ့ရေမူကြီးဥပကြည်ငိမ့်ဒေါ်အေးအေးတန်းသာသမီများဖြစ်ကြတဲ့ကိုဟန်ပွဲ့နိုင်မန္တန်းစုစုကြီးကိုနန္ဒရဲအောင်မန္တန်းခိုင်တဲ့ကြီးပိုကြီးဆိုင်သက်ထူမမေဖူးငုံမိသားစုပေါတော်ရန်ကုန်မြို့တဲ့နောက်ပြီးတော့ကွယ်လွန်သူဖခင်ကြီးဦးအောင်ကျော်အားရည်စူး၍မိခင်ကြီးဒေါ်တင်တင်ဝင်းအားမှုထားပြီးတော့သမီးတော်သူစာကျော်ခေတ္တအော်စတီးရီးယားပြီးတော့ဦးစောမိသားစုကတော့တိန်ကြီးစောတော့အုံမာစောဆရာငိမ့်ချန်းတို့ရဲ့မွေးနေ့အလိုပညာအောင်မြင်ကိုပိုင်ထက်တန်းကြောင်းနဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာကိုအလုံးသောပိဋကပေါင်းသူတော်ကောင်းတို့အနုမောဒနာဖြစ်စေဖို့ဖုံဖုံတို့ဖတ်ကြားပြပါနော်ဒီတော့ဒီကနေ့ည나ယူကြည်ညိုကြမယ်တရားဒေသနာကညတကနင်္စသင်္ကဟောရောက်သွားနော်ဒါနင်္စဓမ္မစရိယာစညတကနင်္စသင်္ကဟောအနာဝိဇ္ဇာနိကမ္မာနိဣတံမင်္ဂလမုဋ္ဌမံမင်္ဂလာတရား၄ပါးကာထာတပုတ်ဖြင့်မြတ်စွာဘုရားဟောထားနော်ဘုရားတို့မင်္ဂလာတရားတွေကတဖြည်းဖြည်းနဲ့အသက်အရွယ်ကြီးရင်လာတဲ့ပုဂ္ဂိုလ်တွေအဝင်ကုန်ကြဖြစ်အောင်ကျင့်သုံးရမယ့်အပိုင်းတွေကိုရောက်ရောက်လာပြီပေါ့နော်မင်္ဂလာတရားကိုကိုယ့်ရဲ့စိတ်ထဲမှာလေးလေးနက်နက်စိတ်ထဲမှာခံစားနိုင်ဖို့အတွက်ငယ်ငယ်လေးကစားပြီးတော့လေးနာလိုက်နာကျင့်သုံးရမယ်မင်္ဂလာတရားတွေကိုအစီအစဉ်ကြခေါင်းထဲမှာမှတ်သားထားနိုင်ရမယ်နော်အတေဝနာစပါဠိနဲ့ပဏ္ဍိတနိစ္စတေဝနာပူဇာစပူဇာနေရနဲ့ဧတံမင်္ဂလမုဋ္ဌမံဒီကနေစလူမိုက်ကိုမပေါင်းရဘူးပညာရှိသူတော်ကောင်းကိုပေါင်းရမေးလောကမှာဘယ်ရာတွေဟာတန်ဖိုးရှိတယ်ဘယ်ရာတွေဟာတန်ဖိုးမရှိဘူးဘယ်ရာဟာမျက်နှိုးတိုက်တယ်ဘယ်ရာဟာမမျက်နှိုးတိုက်ဘူးဘယ်ရာဟာပူဇော်တိုက်သည့်အထိတန်ဖိုးရှိတယ်လို့အခြေခံအားဖြင့်ကောင်းကောင်းမွန်မွန်နားလည်ပြီးတော့ပူဇော်သင့်ပူဇော်တိုက်တာကိုပူဇော်နိုင်တဲ့အကြီးအသေးဒီကနေစပြီးတော့မြတ်စွာဘုရားဟောနောက်တဖြည်းဖြည်းနဲ့ကြည်လာပြီဆိုတော့ပတိရူပဒေတာဝါသောစပုပ္ပိသကတပုံညတာအတ္တတမ္မာပဏိရိစဧတံမင်္ဂလမုဋ္ဌမံမင်္ဂလာဆိုတာကြီးပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းပြည့်စုံခြင်းရဲ့အကြောင်းဟုတ်လားအဲ့တော့ကြီးပွားဖို့ချမ်းသာဖို့ပြည့်စုံဖို့ဆိုရင်ကြီးပွားနိုင်တဲ့ချမ်းသာနိုင်တဲ့ပြည့်စုံနိုင်တဲ့အရတ္တေတာမှာနေရမေးပုပ္ပိသကတပုံညတာရှိကောင်းမှုလည်းပဲပါခဲ့ဖို့လိုတယ်အရေးကြီးတာကအတ္တတမ္မာပဏိရိစမိမိကိုယ်ကိုမိမိစိတ်ကိုအကောင်းဆုံးထားနိုင်ဖို့ကအရေးကြီးဆုံးမင်္ဂလာပေါ့နော်အဲ့ဒီကနေတဆင့်တက်လာမယ်ပါဟုသစ္စင်စသိပ္ပင်စဝိနယောစသုတိတ်ခိတောသူပါတိတာစယာဝါစဣတံမင်္ဂလမုဋ္ဌမံအရွယ်လေးရောက်လာပြီပညာသင်ရမယ့်အရွယ်ရောက်လာပြီ
မင်္ဂလာတရားနဲ့ပြည့်စုံဖို့ဒီနေ့အဖြစ်ကြီးပွားဖို့ချမ်းသာဖို့အတွက်အသိပညာအတတ်ပညာတွေကိုသင်ယူရမယ်လေ့လာရမယ်လိုက်စားရမယ်ဟုတ်လားဘာဟုသစ္စင်စသိပင်စပြီးတော့ဘာလို့ဝိနယောစသုတိခိတောလူစီကံလူကျင့်ဝတ်တွေကိုနားလည်ရမယ်သင်ယူရမယ်လိုက်နာရမယ်သူဘာတိတာစရာဝါစဘဝမှာလူတော်တဲ့စဝင်မဲ့အရွယ်လေးပါရေးကြည့်တော့မံကန်တဲ့အကျိုးရှိတဲ့ချူတာတဲ့နူးညံ့တဲ့တိမ်မွေးတဲ့အတိပ္ပယ်ရှိတဲ့စကားကောင်းတွေကိုပြောနိုင်ဖို့လိုနော်အဲ့ဒါပြီးတော့မှမြတ်စွာဘုရားကမာတာပိတုဥပဒ္ဌာနံပုဒ္ဒတာရတသင်္ကဟောအနာကုလာဇကမ္မန္တာဧတံမင်္ဂလမုဋ္ဌမံမိဘတွေကိုပြုစုလှုပ်ကြွေးနိုင်ရမေမိဘရဲ့အပေါ်မှာသားသမီးတို့ရဲ့ဝတ္တရားကိုကြည်ပြွန်စွာကျင့်သုံးနိုင်ရ။ကိုကမိဘဖြစ်လာပြီ။ဟောအဲ့ဒီကြတော့ဗာလဲ။သားသမီးတွေရဲ့အပေါ်မှာဇနီးမယားရဲ့အပေါ်မှာတော့လင်ယောက်ျားတယောက်ရဲ့ဝတ္တရားဖခင်တယောက်ရဲ့ဝတ္တရားမိဘရဲ့ဝတ္တရားကြည်ပြွန်စွာကျင့်သုံးနိုင်ဖို့လိုလာပြီ။ဟုတ်လား။ကိုကကြဲကြဲပြန့်ပြန့်ကြီးလူလောကကြီးမှာနေမဲ့လမ်းကြောင်းကိုရွေးလိုက်တဲ့အခါကျတော့တာဝန်တွေကတော့ပိုးတက်လာတာပဲပိုးတက်လာတော့တာဝန်ကတော့ကျေရမယ်တာဝန်ကိုမထမ်းဆောင်ခြင်းမူမကြည်ပြွန်ခြင်းမူဆိုရင်တာဝန်မယူနဲ့ပေါ့ဒါရှင်းရှင်းလေးပဲလေမိဘဝတ္တရားကိုကိုကမထမ်းဆောင်ခြင်းမူဆိုရင်မိဘမလုံနဲ့ပေါ့မိဘလုတ်ပြီးကမှမိဘနေရာကိုယူပြီးကမှမိဘဝတ္တရားမကြည်ခြင်းမူဆိုရင်ဒါမင်္ဂလာပြတ်တော့မယ်အမင်္ဂလာဖြစ်တော့မယ်မိဘသာမဖြစ်ခြင်းလို့ရတာသားသမီးမဖြစ်ချင်လို့တော့မရဘူးဟုတ်လားကိုဘယ်လိုမိဘကိုရွေးချယ်ခွင့်ဘယ်လိုမိဘကိုကြိုက်တယ်လို့ရွေးချယ်ခွင့်လည်းမရှိဘူးတော့သားသမီးဝတ္တရားတော့ကြည်ကိုကြည်ရမယ်ထန်းကိုထန်းဆောင်ရမယ်ဟုတ်လားယောက်ျားတယောက်ရဲ့ဝတ္တရားမကြည်ဘူးညင်ဘူးဆိုရင်ဇနီးမယားမယူနဲ့ပေါ့ဇနီးမယားတယောက်ရဲ့ဝတ္တရားမကြည်ဘူးညင်ဘူးဆိုရင်ယောက်ျားမယူနဲ့ပေါ့ယူပြီးကမှတိဆောက်ပြီးကမှကောင်းကောင်းမွန်မွန်ဝတ္တရားမဖြစ်စည်းခြင်းမူဆိုရင်ဒါပါဖြစ်မှာတော့အမင်္ဂလာဖြစ်တော့မယ်ဟုတ်လားအမင်္ဂလာဖြစ်တော့မယ်เนาะဒါကြောင့်မြတ်စွာဘုရားလိုအပ်လို့ဒါတွေကိုမြတ်စွာဘုရားဟောနေတာเนาะဒီအရှုပ်တွေကိုမြတ်စွာဘုရားရှင်းပေးဖို့ကိုယ်အရှုပ်ကိုကိုယ်ရှင်းဖို့ဟုတ်လားမာတာပိတုဥပဒ္ဌာနာပုဒ္ဒတာရတသင်္ကဟောပြီးတော့ပါတော့အနာကုလာစကမ္မန္တာနော်ရှုပ်ထွေးတဲ့အလုပ်တွေကိုမလုပ်နဲ့ရှုပ်စီမဲ့အလုပ်တွေကိုမလုပ်နဲ့လူဝါဆိုတာအရှုပ်တွေနဲ့အလွန်မှနှီးဆက်နော်အနာကုလာစကမ္မန္တာအဲ့ဒီမင်္ဂလာလေးကိုဘုံဘုံကအလွန်ကြိုက်တယ်နော်ငငယ်ရလည်းပဲတိတ်ပြီးတော့အဲ့ဒီအကြောင်းကိုမရင်နှီးခဲ့တာလည်းပါမယ်ပေါ့နော်ရှုပ်တာကိုမလုပ်ရဘူးမရှုပ်စီတာမင်္ဂလာလို့ခေါ်တာလေးကိုတော်တော်သဘောကျတယ်ဟုတ်လားအဲကြောင့်ကိုဘဝမှာမရှုပ်အောင်နေတဲ့ရမင်းရှုပ်တယ်ဆိုတဲ့စကားလုံးရဲ့နယ်ပယ်ကအကျယ်ကြီးဟုတ်လားအဲ့ဒါပြီးတော့မှမြတ်စွာဘုရားဘယ်ရောက်လာတော့မင်္ဂလာတရားဟောလာလိုက်တာဒါနင်္စဓမ္မစရိယာစညာတကနင်္စသင်္ကဟောအနဝိဇ္ဇာနိကမ္မာနိဧတံမင်္ဂလမုဒ္ဒမရဲ့ရောရမယ်နှမျောဝန်တုမှုမရှိရဘူးလူပဝန်းကျင်လူအတိုင်းဝိုင်းမှာနေတဲ့အခါဟုတ်လားပြီးတော့ပါတော့ဓမ္မစရိယာစတရားကျင့်ရမေတရားကျင့်တယ်ဆိုတာဘာပြောတာတော့မှတ်မိသေးလားမတရားတာကိုမကျင့်တာအင်းအဲ့ဒါကိုဓာတ်ရိုက်နားလည်ဖို့လိုတယ်နော်အဲ့တော့ဓမ္မစရိယဆိုတာဘာတော့မတရားတာတွေကိုမကျင့်တာဒုစရိုက်တရားတွေကိုမကျင့်တာမိမိကိုထိခိုက်စေမဲ့သူတို့ဘာကိုထိခိုက်စေမဲ့ယုံညံ့တဲ့အမှုအကျင့်တွေကိုရှောင်ကျင်တာဓမ္မအာဓမ္မကြည်ကြည်ပြန့်ပြန့်ပြောခဲ့တယ်နော်အဲ့ဒီနေ့တော့ညာတကနင်္စသင်္ကဟနဝိဇာနိကမ္မာနိနဲ့တွဲပြောမလို့ဖုံဖုံကဒါပေမဲ့စာကြည့်လိုက်တဲ့အခါကျတော့အဲသူတပားလည်းပြောရမယ်အနေထားလေးမှာရှိနေတယ်သူလည်းပြောစရာတွေကရှိနေတယ်ပေါ့နော်အဲ့တော့လူငယ်တွေရောလူလက်ပိုင်းတွေရောဒီညာတကနင်္စသင်္ကဟမင်္ဂလာနဲ့ပတ်သက်ပြီးတော့ဓမ္မဗဟုသုတလည်းရစေခြင်းနဲ့ပေါ့အထူးသဖြင့်မြတ်စွာဘုရားကဒီရွှေမျိုးညာတိတွေရဲ့ပုံမှာချီးမြှင့်ထောက်ပံ့ခြင်းလုပ်ငန်းကိုအရေးပါတဲ့ဘဝရဲ့အစိတ်အပိုင်းတစ်ခုအနေနဲ့ဒါဟာမင်္ဂလာတရားကြီးပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းလို့
ဒီလိုဟောခဲ့တာအဲ့ဒါလေးကိုအလေးနဲ့ထားစေခြင်းလို့ဟုတ်လား။များသောအားဖြင့်ရွှေမျိုးတွေရဲ့ပုံမှာဝတ္တရားတွေကမကြည်ကြဘူးပြက်ကြတာတွေအလွန်များတယ်။ရွှေမျိုးတွေရဲ့ပုံမှာကြီးမြင့်တာတွေထောက်ပံ့တာတွေကနည်းတတ်တယ်။ဘာဖြစ်လို့တော့ရွှေမျိုးရဲ့ဖြစ်လာပြီဆိုတော့သူကထိဆက်မှုတွေကများတယ်။ဘုံဘုံဒါစဉ်းစားမိတာကိုပြောတာပါ။ထိဆက်မှုများတဲ့အခါကျတော့မကြည်လေတာလေးတွေအစာမကြည်တာလေးတွေကပေါ်တယ်အဲ့တော့ပြောရရင်ရွှေရမျိုးရဖြစ်လာပြီဆိုရင်မြစ်တာအစေးတဲ့နဲ့နောက်ချစ်ခင်မျက်နှိုးပြီးတော့စီစီလုံးလုံးနေတဲ့အတိုင်းဝိုင်းကနေမြားသွားဖြင့်အမုန်းနေနဲ့မကြည်နှက်ချက်တွေနဲ့ရွှေမျိုးချင်းချင်းကျိတ်ပြီးတော့ပြိုင်နေတာဟာအကုန်လုံးရှုပ်ရှက်တွေခတ်ပြီးတော့ရွှေမျိုးဆိုရင်မြားသွားဖြင့်မုန်းညတာများဟုတ်လားအေးမြစ်တာနဲ့တကယ်ကိုချစ်ပြီးတော့ဟာအကြောင်းတိုက်ဆိုင်လို့တွေ့လာကြုံလာကြတာတကယ်ကိုပဲစစ်မှန်တဲ့မြစ်တာနဲ့အကျိုးဆောင်ရွက်လူစိတ်ရှိပြီးတော့နော်ညီညီညွတ်တို့ချစ်ချစ်ခင်ခင်နေတဲ့အတိုင်းဝိုင်းတွေဆွေမျိုးအုပ်စုတွေလည်းမရှိဘူးတော့မဟုတ်ပါဘူးရှိပါတယ်သို့တော်လည်းပဲလူတွေပြောနေကြစကားတခွန်ရှိတယ်ဆွေမျိုးတွေချစ်လိုက်တာအမွေခွဲပြီးသားလားတဲ့အဲ့ဒီကြာရင်ဒုက္ခတွေကရောက်ကြတယ်ဟုတ်လားအင်းဒါကြောင့်မို့လို့ဒီညာတကနင်စတဲ့ငါဟနော်အကြောင်းတိုက်ဆိုင်လို့အကြောင်းတွေရှိခဲ့ကြလို့နော်မောင်ရဲ့နှမရဲ့ညီရဲ့အကိုရဲ့တော်ဆက်နေကြနော်ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးဒူဒူမတော်ဆက်နေကြဒါတွေဟာလူသားတွေလူတွေတတ္တဝါတွေဒီလောက်များနေတာသူနဲ့ကိုယ်နဲ့လာပြီးတော့တွေ့တယ်ဆိုတဲ့ကွာစအကြောင်းဟာရှိလို့တချို့ကလည်းပဲအကြောင်းရှိလို့တွေ့တာကိုရှုတော့အမျိုးမျိုးကနေကြည့်ပြီးတော့ပြောကြတာလည်းရှိသေးတယ်နော်အကြောင်းရှိလို့တွေ့တယ်ဆိုတာနှစ်မျိုးရှိတယ်တဲ့အားလည်းတော့ရည်စဲရှိလို့တွေ့တာရဲ့ဝတ်ကြွေးရှိလို့တွေ့တာရဲ့တဲ့မဲဟုတ်တုတ်တုတ်ပဲသူဟာဟုတ်လားနော်ရည်စဲရှိလို့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေရဖို့အကြောင်းတွေပါလာလို့တွေ့ကြကြုံကြတာဒါတမျိုးသူကဒါကိုရည်ရွယ်တာနဲ့တူတယ်တချို့ကြတော့လည်းပဲပါတယ်တော့ဝတ်ကြွေးရှိလို့တဲ့ဒါကတော့သူကတော်တော်ကိုမကြည်မနှက်ဖြစ်နေတယ်သူ့ရဲ့အတိုင်းအပိုင်းသူ့ရဲ့အပေါင်းအသင်းအပေါ်မှာသူအစာမကြည်ဘူးဆိုတာကိုသူပြောတဲ့စကားကိုကြည်ကျန်းဖြစ်သိနိုင်ကြွေးဆက်ဖို့အတွက်တွေ့ကြတာပေါ့လေဟုတ်လားအဲ့လိုကြီးမြင်နေမှတော့ဘယ်ကောင်းမှာတော့တကယ်ဆိုရေသက်ရှိလို့တွေ့တာကြုံတာလို့မြင်မှကောင်းမှာပေါ့နော်အေးဒါကြောင့်မို့လို့ဒီနေ့ညညတကနင်စတဲ့ငါဟမင်္ဂလာတရားကိုပြောကြည့်ရအောင်ညတကနင်စတဲ့ငါဟနော်ရွှေတွေမျိုးတွေရဲ့ပုံမှာနော်သင်္ဃာတရားနဲ့ချီမြှောက်ရမေးသင်္ဃာတရားကိုနားထဲမှာအတိပ္ပယ်တွေရင်းနှီးပြီးသားလို့ဘုံဘုံကတော့ယူဆပါတယ်နော်သင်္ဃာတရားသင်္ဃဟဆိုတာဘာလို့ချီးမြောက်ဒါနသင်္ဃဟပေးကမ်းမှုနဲ့ချီးမြောက်ပေးရဝိဇသင်္ဃဟချစ်ဖွယ်စကားကိုမေတ္တာတရားရှိရှုပြီးတော့ပြောဆိုခြင်းဖြင့်ချီးမြောက်နော်ပြီးတော့ဘာလို့အထစရိယသူ့ရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးခြင်းအဖြစ်ချီးမြောက်တမာနတ္တတာနော်ကိုယ်နဲ့ဒန်းတူထားပြီးတော့ချီးမြောက်တာတဆင်းနှိမ့်တဆင်းမြင့်ဆက်ဆံရေးမျိုးမဟုတ်ဘဲနဲ့ဟုတ်လားကိုနဲ့တန်းတူထားပြီးတော့ကိုကဲ့သို့ကိုကိုကိုကဲ့သို့ကိုဆွေမျိုးတွေပေါ်မှာသဘောထားဟုတ်လားအဲ့လိုမျိုးသင်္ဃာတရားနဲ့ချီးမြှောက်ခြင်းဟာကြည်ပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းပြည့်စုံခြင်းရဲ့အကြောင်းလို့မြတ်စွာဘုရားဟောနော်ဒါကြောင့်မို့လို့အကြောင်းတွေတိုက်ဆိုင်ခဲ့လို့အကြောင်းတွေရှိခဲ့ကြလို့နော်အရင်အရင်တုန်းကသူ့ရဲ့အကျိုးကိုလည်းကိုဆောင်ရွက်ခဲ့လို့ကိုရဲ့အကျိုးကိုလည်းသူဆောင်ရွက်ခဲ့ကြလို့ပြောရရင်ဟုတ်လားတွေ့ကြကြုံကြတာကိုပြောရရင်ကျန်တဲ့လူတွေထက်ပိုပြီးတော့စိတ်ထဲမှာအလေးအနက်ထားဖို့ဒါမြတ်စွာဘုရားဒီထိရည်ညွှန်းမယ်လို့ဘုမောကတော့ထင်ပါတယ်။ဘာလို့ဆိုတီးသန့်ဟောတာလေညာတကနင်္စသင်္ဃဟ။ဟုတ်လား။ဆွေမျိုးမတော်တဲ့ကျန်တဲ့လူသားတွေရဲ့အပေါ်မှာလည်းပဲသင်္ဃာတရားနဲ့ချီးမြှောက်ဖို့မြတ်စွာဘုရားဟောတာပါပဲ။သို့တော့အဲ့ဒီတဲကမှရွေးနှုတ်ပြီးတော့ညာတကနင်္စသင်္ဃဟညာတိဆိုတဲ့စကားလုံးလေးနဲ့ဟောတာဒါအများကြီးစဉ်းစားတဲ့အကောင်းရသော်ဘုရားကျင့်သုံးမှုတော်မူတဲ့အကျင့်မြတ်တွေကိုကြည့်မယ်ဆိုရင်ဘာလဲတော့လောကထသရိယံညာတထသရိယံဗုဒ္ဓထသရိယံတိလောကကြီးအတွက်ကျင့်တယ်ဒါကြတော့ဘာမှမခွဲခြားဘူးညာတထသရိယဆိုတဲ့ကြတော့ဘာတော့ဆွေမျိုးတွေအတွက်ကျင့်တယ်ဟုတ်လားပြီးတော့မှဘာတော့ဗုဒ္ဓထသရိယကိုယ်အတွက်သိဖို့အတွက်ကျင့်တယ်ဒီလိုလဲရှိနေတာဆိုတော့ညာတကနင်္စသင်္ဃဟောကိုခပ်ပေါ့ပေါ့သဘောမထားနဲ့ဒါလေးကိုဘုံဘုံကဥသာပေးပြီးတော့ပြောနေတာเนาะအဲ့တော့အကြောင်းတွေရှိခဲ့ကြတော့လာတွေ့လာတာကိုเนาะမေတ္တာတရားနဲ့
နော်သင်္ဃာတရားတွေနဲ့အချင်းချင်းချစ်ချစ်ခင်ခင်စီစီလုံးလုံးနော်အကျိုးစီးပွားကိုလိုလားတဲ့စိတ်တွေနဲ့နေနိုင်ကြဖို့မလိုဘူးလားလိုတယ်အဲ့တော့ဒီကနေ့ညဒီညတက္ကနင်းစသင်္ဃာမင်္ဂလာနဲ့ပတ်သက်ပြီးတော့အဓိကဦးစားပေးပြောချင်တာကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတောင်မှဆွေမျိုးတွေရဲ့အကျိုးစီးပွားကိုတော့ကျင့်သုံးတော်မူခဲ့တယ်ဘုရားဖြစ်တဲ့ဘဝမှာတောင်ဘုရားမဖြစ်ခင်ဟိုရှေးကာလတော့ဘဝတွေကိုဖြတ်သန်းတဲ့အနေအထားမှာလည်းပဲဒီဆွေတွေမျိုးတွေရဲ့အကြောင်းကိုတော့ဆွေတွေမျိုးတွေရဲ့အကျိုးစီးပွားကိုကျင့်သုံးခဲ့တယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့ဇတ်တော်တွေအများကြီးရှိဟုတ်လားပုံပုံတို့ဆွေတွေမျိုးတွေညီညီညွတ်ညွတ်ရှိဖို့နော်စီစီလုံးလုံးရှိဖို့ဟောထားတဲ့သမောဓမာနဇတ်ဆိုတာရှိတယ်။ရုခဓမ္မဇတ်ဆိုတာရှိတယ်။နော်သမောဓမာနဇတ်ဆိုတာဘာတော့ဘုံဘုံတို့ငုံကလေးတွေအကြောင်းမြတ်စွာဘုရားဟောတာလေ။ငုံလေးတွေနော်မုတ်ဆိုးကငုံတွေကိုပိုက်ကုန်နဲ့ထောင်းထောင်းပြီးတော့ဖမ်းတော့ငုံတွေမိကြတာ哦။အဲ့ဒီမှာဘုရားလောင်းငုံကအကြံပေးတာပေါ့။အဲ့ဒီမုတ်ဆိုးရဲ့ပိုက်ကုန်နဲ့မပါအောင်မုတ်ဆိုးဒီတခါလာလို့ပိုက်ကွန်နဲ့ထောင်းပြီးဆိုလို့ရှိရင်မပိုက်ကွန်ပေါက်ကလေးတွေမှာငုံလေးတွေခေါင်းလေးတွေထွက်ပြီးတော့သူကပြန်ပြေးလို့ကမရဘူးလေအဲ့မှာတပြိုင်နဲ့တည်းထမယ်ထပြီးတော့တပြိုင်နဲ့တည်းပြန်မယ်ပိုက်ကွန်ကြီးပါလေထဲရောက်သွားအောင်ပေါ့ပြီးတော့မှခြုံဘုတ်တစ်ခုမှနားပြီးတော့ပိုက်ကွန်ကိုခြုံဘုတ်ပေါ်မှာတင်ထားခဲ့ပြီးတော့အောက်ကသေးရွက်တစ်ခက်တည်းကြားထဲကနေထွက်သွားမယ်ဆိုရင်တို့အသက်ရှင်မယ်အဲ့လိုနီးနေဖះလောင်းကတင်ထားတော့ညင်ညွတ်ညွတ်ငုံတွေအကုန်လုံးကအဲ့လိုမျိုးလှုပ်ကြတဲ့အခါမုတ်ဆိုးကတရက်မှငုံးကမရထောင်းလိုက်တယ်ငုံးမမီပဲနဲ့ပိုက်ကုန်ပဲခြုံပုတ်ပေါ်တော့ဖြုတ်နေရအဲ့ဒါနဲ့အင်္ဂါမိန်းမကတရက်မဟုတ်တဲ့အခါကျတော့တင့်မာတိပြင်ကျွေးစရာမွေးစရာအစ်စ်တယောက်ရှိနေပြီနဲ့တူတယ်အဲ့လိုမျိုးပြောတဲ့အခါကျတော့မုတ်ဆိုးကကာထာတပုတ်ရွတ်ပြီးတော့ပြောတယ်အဲ့ဒီတည်းမဲ့သမောဓမာနာဆိုတဲ့ဇာတ်လေးပါတယ်ဒါကြောင့်ဒီဇတ်တို့ကိုသမောဓမာနာဇတ်လို့နာမည်ပေးကြတာနော်ဘဒေရှင်မသမောဓမာနာညီညွတ်ကုန်သည်ဖြစ်၍ပက္ခိနောငုံတို့သည်ဇာလံကွန်ရက်ကိုအာရာယယူ၍ကိစ္ဆန္တိသွားကုန်၏ယရာကျင်ခာ၌တေထုံငုံတို့သည်ဝိဝရိတန်တိခိုက်ရန်ဖြစ်ကြကုန်ဟံတရာထိုခာ၌တေထုံငုံတို့သည်မေငါဤဝတန်အလိုသို့အေဟိန်တိရောက်ကုန်လတံတဲ့အခုသူတို့ညီညွတ်နေတော့ငါဘာမှမရဘူးတဲ့ဒါပေမဲ့ဒီညီညွတ်မှုဟာအမြဲတမ်းရှိမှာမဟုတ်ဘူးတနေ့နေ့တစ်ချိန်ချိန်မှာတစ်ခုခုသောအကြောင်းကြောင့်သူတို့ရဲ့ညီညွတ်မှုပျက်စီးပြီးတော့ငင်းခုန်မှုတွေခိုက်ယံမှုတွေဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီငုံတွေအကုန်လုံးကငါ့ရဲ့အလိုဆန္ဒကိုလိုက်ရလိမ့်မယ်အဲ့ဒါဟုတ်တယ်သူပြောတဲ့အတိုင်းပဲတနေ့တော့ငုံချင်းချင်းယံဖြစ်ပြီးတော့မညီညွတ်တော့ဘူးဟုတ်လားမင်းမပြန်နိုင်တာမဟုတ်ဘူးဟာငါပြန်နိုင်နေဟာအချင်းချင်းညင်းညာခုံညာရင်လည်းအဲ့လိုဆိုမင်းပြန်ငါမပြန်ဘူးမညီညွတ်တော့ဘူးဆိုတော့ခွန်အားမရှိတော့ဘူးမစည်းလုံးတော့ဘူးဆိုတော့အားမရှိတော့ဘူးအားပြတ်သွားတော့နော်အဲ့ဒါနဲ့ပိုက်ကုံကြီးကြာလာတော့သူပြန်မယ်ငါပြန်မယ်ညင်းခုံရင်းနဲ့ပဲမုတ်ဆိုးကရောက်လာပြီးတော့သူတို့အကုန်လုံးယူသွားတာပေါ့ဖះအောင်တော့ညင်းခုံနေတဲ့ကိုကစားအင်းဒီညင်းခုံမှုဟာဘေးကိုဖြစ်စေတော့မယ်ဆိုတာသိတော့သူတို့ကိုပြောဆိုမရတဲ့ခါကျတော့သူတို့အလုံးကိုစွန့်သွားအဲဒီဇက်ကိုဘုံဘုံတို့ရက်စွာဖះဆွေတွေမျိုးတွေကိုအကြောင်းပြုပြီးတော့ဟောတာနော်ဘာလို့ဆွေမျိုးတွေကိုအကြောင်းပြုပြီးတော့ဟောတာတော့ဟောပြစ်တာတော့ဆိုတော့အလုံးကြောက်ပါလေနော်ကပိလိုနဲ့ကောလိယတာကွေမင်းနှစ်ပြည်တော်နော်မိုးခေါင်နဲ့နှစ်တနှစ်မှာရေလူရတာလေဟုတ်လားဟောဤနီမြည်ရေဟိုဘက်ပြည်ရောတောင်ရောဒီဘက်ပြည်တောင်ရောဒီရေလေးအမိပြုတ်ပြီးတော့စိုက်ကြပြိုးရတာကိုအဲ့ဒါမိုးကခေါင်တော့ရေကမလောက်တဲ့ခါကျတော့ရေလူရင်းနဲ့လေသမားချင်းချင်းညင်ညာခုံညာခိုင်ရမ်းဖြစ်ကြအဲ့ဒီမှာနော်ငွေကျိုးငွေနာတွေဖော်ပြီးတော့နော်အနိုင်ရဖို့ပြောကြဆိုကြအဲ့ဒါကတဆင့်နဲ့တဆင့်တက်လာပြီးတော့နောက်ဆုံးမင်းကြီးမင်းသားတွေရဲ့နာထီရောက်တဲ့အခါကျတော့နော်မာနကိုထိခိုက်လာတဲ့အခါအတ္တကိုထိခိုက်လာတဲ့အခါမာနတွေနဲ့နော်အချင်းချင်းတက်ကြဖြတ်ကြမယ်ဆိုပြီးတော့ဟိနီမြစ်ပြင်မှာနော်စစ်တက်ကြီးနှစ်ဖက်ချီတက်လာတာအဲ့ဒီမှာမြတ်စွာဘုရားကောင်းငင်ကနေကြွားပြီးတော့ဆွေတော်မျိုးတော်တွေမပြည့်စည်ဖို့ဆွေမျိုးတွေရဲ့အကျိုးစီးပွားကိုမြတ်စွာဘုရားကျင့်သုံးတာပေါ့နော်အဲ့ဒီမှာသူတို့ရေလူတာကိုကြောင်းပြုပြီးတော့ဘုံဘုံတို့မှာအမျက်ထွက်တာကဘာတုံးဆိုတော့မြတ်စွာဘုရားဟောခဲ့တဲ့ဂါထာတော်၃ပုဒ်ရှိတယ်အဲ့ဒီဂါထာသုံးပုဒ်ကလုံးမနှစ်သက်စရာကောင်းတယ်နော်တုတုခဝတဇီဝမဝေရီနေတုအဝေရီနောဝေရီနေတုမနုဿေတုဝိဟာရမအဝေရီနောတုတုခဝတဇီဝမအတုရီတုအနာတုရာအတုရီတုမနုဿေတုဝိဟာရမအနာတုရာတ
ုဒုက္ခဝတ္တဇေဝမှာဥဒုကေတုအနုဒုက္ခဥဒုကေတုမနုဒေတုဝိဟာရမှာအနုဒုက္ခတဲ့ကာထာလေးသုံးဖို့ရေမယာကျင်ငါတို့သည်ဝေရဏီတို့ငါးပါးသောယံရှိကြကုန်သောမနုဒေတုလူတို့၌အဝေရဏောယံမရှိကြကုန်သည်ဖြစ်၍ဝိဟာရမှာနေနိုင်ကြကုန်၏တေမယာထိုငါတို့သည်ဝေရီနေသူယံရှိကုန်သောသူတို့၌အဝေရီနောယံကင်းကြကုန်သည်ဖြစ်၍သူတို့ခံအလုံးအလုံးချမ်းသာစွာဇီဝမဝတ္တအသက်ရှိကြရာဘေကုံစွာတကားယံနေရောပြွန်းနေတဲ့ဟောဒီလူတွေကြားထဲမှာတို့ကတော့ဘာယံမှမရှိဘဲနဲ့တကယ့်ကိုချမ်းချမ်းသာသာတို့ဟာအသက်ရှင်ကြတယ်တဲ့မြတ်စွာဘုရားသူတို့ဘဝနဲ့မြတ်စွာဘုရားရဲ့ဘဝကိုရှင်းပြီးတော့ပြောလိုက်တဲ့သဘောပါပဲဟုတ်လားရေမယခြင်းငါတို့သည်ဝေရီနေသူယံရှိ၍နေကြကုန်သောမနုဿသည်သူလူတို့၌အဝေရီနောယံမရှိကုန်သည်ဖြစ်၍ဝိရဒမှနေနိုင်ကြကုန်၏ဒေမယထိုငါတို့သည်ဝေရီနေသူယံရှိကုန်သောသူတို့၌အဝေရီနောယံကင်းကြကုန်သည်ဖြစ်၍သူတို့ခံချမ်းသာစွာဇီဝမဝတ္တအသက်ရှိကြရာဘေကုံစွာတကားဒါယံရှိတဲ့လူနဲ့ယံမရှိတဲ့လူရဲ့ကွာခြားချက်နော်စိတ်ထဲမှာဒေါသယံတွေရှိတယ်အပြင်ဘက်မှာလည်းပဲအမုန်းယံတွေရှိတယ်အဲ့ဒီယံနေရှိနေဘဝမှာဘလို့မှချမ်းချမ်းသာသာရှင်သန်နေတယ်လို့ပြောနိုင်ဘူးပေါ့နော်ယံမရှိမှချမ်းချမ်းသာသာအသက်ရှင်သန်ရတယ်လို့ဆိုနိုင်တာရေမယာကျင်ငါတို့သည်အာတုရိတုကိလေသာဖြင့်နာကျင်ခြင်းရှိကြကုန်သောမနုဿေတုလူတို့၌အနာတုရာကိလေသာဖြင့်နာကျင်ခြင်းမရှိကြကုန်သည်ဖြစ်၍ဝိရမနေနိုင်ကြပါကုန်၏ဒေမယာထိုငါတို့သည်အာတုရိတုကိလေသာဖြင့်နာကျင်ခြင်းရှိကြကုန်သောသူတို့၌အနာတူရာကိလေသာဖြင့်နာကျင်ခြင်းကင်းကြကုန်လျက်သူတို့ခံအလွန်အလွန်ချမ်းသာစွာဇီဝမဝတ္တအသက်ရှိကြရာဘေကုံစွာတကားဒါဒုတိယကဒါလေးလောကကြီးတစ်ခုလုံးကလိုဆန္ဒတွေမကျင့်တတ်မှုတွေအမှန်မသိမှုတွေနဲ့နာကျင်ခံခတ်နေကြတယ်တဲ့တတ္တဝါတွေရဲ့စိတ်ဟုတ်လားစိတ်ကနာနေတယ်မသက်သာဘူးပင်ပန်းနေတယ်ဆင်းရဲနေတယ်ပေါ့ဘာကြောင့်လို့အလိုဆန္ဒမကျင့်တတ်မှုအမှန်မသိမှုဒီတရားသုံးမျိုးကောင်းဆောင်တဲ့ကိလေသာတရားတို့ရဲ့ထုနှက်မှုကြောင့်ပေါ့အဲ့ဒါမြတ်စွာဘုရားမှာတော့အဲ့ဒီကိလေသာတရားတို့ရဲ့နှောက်နှိမ့်ဆက်တာကိုမခံရတဲ့အတွက်ကြောင့်နာကျင်ခြင်းမရှိဘူးနာကျင်မှုမရှိတဲ့အတွက်ကြောင့်ဘဝမှာတုတ္တခဝတ္တဇီဝမှာအလွန်အလွန်ချမ်းချမ်းသာသာအသက်ရှင်ပြီးတော့နေရလို့ဆိုရတယ်တဲ့နော်ရေမယာကျင်ငါတို့သည်ဥဒုကေတုကာမဂုဏ်ရှာဖွေမှုလုံးလာကြောင်းကြပြုတ်၍နေကြကုန်သောမနုဿသည်သူလူတို့၌အနုဿုကလုံလာကြောင့်ကြမပြုကြကုန်သည်ဖြစ်၍ဝိရဒမှနေနိုင်ကြကုန်၏ဒေမယထိုငါတို့သည်ဥဒုကိတုကာမအရာလွန်စွာကြောင့်ကြအာထုခြင်းရှိကြကုန်သောသူတို့၌အနုဿုကအာထုခြင်းကင်းကြကုန်လျက်သူတို့ခံလွန်လွန်ချမ်းသာစွာဇီဝမဝတ္တအသက်ရှိကြရာဘေကုံစွာတကားလောကလူသားတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အမြဲတမ်းတလှုပ်လှုပ်တရွရွနဲ့နားရတယ်လို့မရှိဘူးသူတို့အမြဲတမ်းအားစိုက်ပြီးတော့လုံနေကြရတယ်ဘာအတွက်လုံနေကြရတာတို့အလိုရှိရာတစ်ခုခုကိုရှာဖွေဖို့ရရှိဖို့အတွက်သူတို့လုံနေကြရတယ်ဟုတ်လားအဲ့တော့သူတို့ရှာနေတာဘာတို့ကာမဂုဏ်တရားအာယုန်တရားဟုတ်လားဒုက္ခဝေဒနာကိုဖြစ်စေတတ်တဲ့အာယုန်တရားတွေဟုတ်လားအဲ့ဒီအာယုန်တွေကိုရှာရင်းနဲ့ပဲနေမအားညာမအားနော်ပင်ပင်ပန်းပန်းစင်စင်ရဲ့နေကြရအဲ့ဒါကိုမရှာတဲ့ပုံကိုယ်တွေကြတော့ငြိမ်းချမ်းမှုအပြည့်အဝနဲ့ဘဝမှာချမ်းချမ်းသာသာနေနိုင်ခွင့်ရတယ်လို့မြတ်စွာဘုရားအဲ့ဒါလိုရည်လူပြီးတော့အချင်းချင်းတတ်မယ်ဖြတ်မယ်ဆိုတဲ့စိတ်ကူးနဲ့ရောက်ရှိလာကြတဲ့ဆွေတွေမျိုးတွေကိုအဲ့ဒီဒေသနာဟောတော့တော့အကုန်လုံးလက်နက်တွေပြစ်ချပြီးတော့တော့မြတ်စွာဘုရားရဲ့တရားဒေသနာကြောင့်ချို့ဆိုရင်အရိယာတွေဖြစ်ကြတယ်နောက်ပိုင်းကျတော့သူတို့ကမြတ်စွာဘုရားကြောင့်မလို့သူတို့အသက်ရှင်ကြတယ်ဆိုပြီးတော့နော်တစ်ဖက်လျင်250လို့ဖုံဖုံထင်တယ်မင်းသားတွေယဟန်ပြူရမယ်ဆိုပြီးတော့တသာသနာတော်ကိုလှူဒန်းတဲ့သဘောမျိုးပေါ့နော်အဲ့ဒီမှာမြတ်စွာဘုရားကဇတ်တော်တော်တော်များများဟောထားတာထဲမှာစောစောကပြောခဲ့တာကသမောဓမာနဇတ်ပေါ့နောက်ဒုက္ခဓမ္မဇတ်ဆိုတာရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ဘုရားလောင်းကတခါမှယုတ်ကစိုးဖြစ်တာယုတ်ကစိုးဖြစ်တဲ့အခါကျတော့ဒီကုဝေဒနမဲအပြောင်းလဲမှာကိုကြိုက်တဲ့အပင်တွေကိုယူကြဆိုပြီးတော့နတ်လောကမှာလည်းပဲအဲ့ဒါလိုလူတွေမသိနိုင်တဲ့ဆန်းကျယ်တဲ့ကိစ္စတွေရှိတယ်။အဲ့ဒါဘုရားလောင်းကသူ့ရဲ့အမျိုးတွေလက်အောက်ငယ်သားတွေကိုဟေးမင်းတို့တစ်ပင်ကိုယူပြီးဆိုလို့ရှိရင်ကို့ဗိမာန်ကိုယူပြီးဆိုလို့ရှိရင်တပင်နဲ့ကွဲနေတဲ့အပင်တွေကိုမယူကြနဲ့။စီးလုံးနေတဲ့ဟုတ်လားစုစည်းနေတဲ့အပင်တွေအများကြီးတောကြီးလိုဖြစ်နေတဲ့ဟာကိုပဲစုပြီးတော့ညီညွတ်ညွတ်ညွတ်ယူကြခွဲပြီးတော့မနေနဲ့စီးလုံးပြီးတော့နေကြလို့ဒီအိဒိဗယ်မျိုးနဲ့
နော်ကိုယ်ပြားနေတဲ့အပင်ကိုမယူနဲ့လို့ပြောတော့ဒါမဲ့တချို့ဉာဏ်မရှိတဲ့ net တွေကဘုရားလောင်းရဲ့စကားကိုနားမထောင်ဘူးကိုယ်နေတဲ့သပင်အကြီးတွေကိုယူမယ်လူတွေမြို့တွေရွာတွေနဲ့နှီးတဲ့အပင်တွေကိုယူတယ်ဘာမှမဆိုသူတို့ကနော်လူတွေရဲ့ပူဇော်မှုပတ်သက်မှုကိုသဘောကျလို့တဲ့ဟုတ်လားအဲ့လိုယူတဲ့ခါကျတော့နောက်လေမုန်တိုင်းကြီးတွေလာတဲ့ခါကျတော့ဟိုမှာအတိုင်းနဲ့ဝိုင်းနဲ့စုစည်းပြီးတော့နေတဲ့နော်အင်ဂျင်တော်ကြီးကဘာမှမဖြစ်ဘူးနော်လက်လာဘမဲ့ပြီးတော့တပင်နဲ့ကွဲနေတဲ့အပင်ကြီးတွေလူသူနှီးတဲ့နေရာမှာယူတဲ့ net တွေအကုန်လုံးအပင်တွေကျွတ်လဲပြီးတော့ဒုက္ခရောက်ကြဟုတ်လားဒါကြောင့်မြတ်စွာဘုရားညီညွတ်မှသာလင်ချမ်းသာတာမညီညွတ်ရင်မချမ်းသာဘူးဆိုပြီးတော့ရွှေတော်မျိုးတော်တွေကိုမြတ်စွာဘုရားအာယုံစိုက်ပြီးတော့ချမ်းသာဖို့ပြောတာပေါ့နော်အင်းနောက်ထပ်ဘုံဘုံတို့ဟောဇတ်တော်တွေဒီရွှေမျိုးတို့ရဲ့အကျိုးစီးပွားကိုကျင့်သုံးခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဓာတ်ထက်ပိုပြီးတော့ထင်ရှားတဲ့ပြစ္ဆုတ်ပံအကြောင်းတရားနော်အတိတ်ဝိထုတွေအများကြီးဟောထားတာရှိတယ်အတိတ်ဇလန်းတွေကတော့အများကြီးပဲသို့တော့ဟောရခြင်းရဲ့အကြောင်းတရားကဒီရှုပ်ထွေးတဲ့အခြေအနေတည့်ရက်ကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တာပေါ့နော်အဲ့ဒီဥစ္စာလည်းပဲတော်တော်များများကြားဖို့နားဖို့ရှိတယ်ရင်းနှီးမှုရှိတယ်ဒါကဘာလဲဆိုတော့တာဂီဝင်တွေဟာမြတ်စွာဘုရားလက်ထက်တော်မြတ်စွာဘုရားပြိဋိဌိဘုရားမဆန်းခင်မှာကိုပဲဒီတာဂီဝင်မင်းမျိုးမင်းတွေတွေဟာဖြည့်ဆည်းခံကြရတာဘဇူကဖြက်စီးတာတော့ဆိုတော့သူတို့နဲ့အဆွေမျိုးမကင်းတဲ့ဝိတ္တူပမင်းကဖြက်စီးတာပဲဟုတ်လားဝိတ္တူပဆိုတာကကောသလမင်းကြီးရဲ့သားပဲလေအဲ့တော့ဒီကောသလမင်းကြီးနဲ့တာဂီဝင်တွေရဲ့အရှုပ်ထုတ်ကလည်းပဲပြောရရင် तू ကအလွန်ရှည်တယ်ဇလန်းစတာတော့ကောသလကြီးကစတာတော့ဘာတော့ဆိုတော့မြတ်စွာဘုရားနဲ့ तू ကအလွန်ရင်းနှီးခြင်းယဟန်တန်ဃာတွေကဆုံးကန်တွေပါလေကြွပြီးဆိုလို့ရှိရင်ဝိဒါခါတို့အနာတပိန်တို့အိမ်မဲဦးစားပေးပြီးတော့သွားသူ့ရဲ့နန်းတော်ပင့်ဖိတ်ထားလည်းမလာဘူးဘုံဆိုသူကတိတ်ဂယုမှမဆိုင်တာဟုတ်ယင်းနှမှုကလည်းတိတ်မရှိတဲ့အခါကျတော့မလာဘူးအဲ့တော့သူကနော်ဖះနဲ့အမျိုးမတော်လို့မလာတာတကယ်လို့သာငါဖះနဲ့အမျိုးတော်တယ်ဆိုလို့ရှိရင်ဒီယဟန်တော်တွေကသူ့ရဲ့နန်းတော်ကိုကြွလာကြမှာအဲ့တော့မြတ်စွာဘုရားနဲ့နှီးဆက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တာဂီဝင်တွေကိုလှမ်းပြီးတော့မင်းသမီးတစ်ယောက်တောင်းတယ်ပြောရရင်တာဂီဝင်တွေကသူ့ရဲ့အာနဇက်ပြန်ရလက်အောက်ခံမယ်တကယ်တမ်းကကောသလကြီးကအင်အားကြီးတာပေါ့သူကဟုတ်လားအတော့ဟိုကမပေးပဲမနေရဘူးဒါပေမဲ့ဟိုကလည်းပဲမာနာအိုးတွေလေသူတို့နဲ့အမျိုးဆက်မတူတဲ့လူကိုသူတို့ကမပေးဘူးသူတို့ချင်းချင်းပဲသူတို့ကလည်းပဲအိမ်အောင်ပြုတ်ကြတာဟုတ်လားအတော့ကောသလကတောင်းပြီဆိုတော့မပေးရင်လည်းပဲသူတို့ကိုနှိပ်ဆက်မှာလည်းကြောက်တယ်အတော့ဘာလုပ်တုံဆိုတော့မဟာနမင်းကြီးရဲ့သမီးတယောက်ရှိတယ်ဝါသဖခတ်တိယာတဲ့အဲ့ဒါကကျွန်မနဲ့ရပြီးတော့မွေးတာဟုတ်လားမာနမင်းကြီးရဲ့သမီးပဲဒါပေမဲ့မအေးရကျွန်မအဲ့တော့ကမာနမင်းကြီးကဒီကောသလတိုင်းသားတွေကိုလှည့်စားပြီးတော့ဒီကျွန်မလေးကိုသူသမီးဟုတ်လားတကယ်လဲသူသမီးပဲဒါပေမဲ့တစ်ဖက်ကကျွန်မဆိုတာကိုတော့ဖွက်ထားတယ်အဲ့လိုလုပ်ပြီးတော့ပေးလိုက်ရောအဲခဏတော့မိကငြိမ့်တော့အေးသွားတာပေါ့နော်ဒါပေမဲ့လို့ဒီမယိုးသားမှုကတစ်ချိန်မှာပေါ်လာတယ်တချိန်မှပဲချိန်တော့ဒီဝတ္တပခတ္တိယာနောက်ကြတော့ตาလေးမွေးတယ်အဲဝိတ္တူပတဲ့တူတူပြောကြပါစို့အဲ့တော့အဲ့ဒီตาလေးကြီးလာတဲ့ခါကျတော့ဒီဝတ္တပခတ္တိယာသူ့အမျိုးတွေစီလွတ်တာပေါ့ယင်းနီမှုရအောင်ตาကီဝင်နေစီဒါဒီဟိုကတိတ်မလာစေခြင်းမူဂျွန်မသားဆိုပြီးတော့ဒါပေမဲ့အဲ့လိုလည်းပဲအတိခံလို့ကလည်းမဖြစ်ဘူးအဲ့ဒါနဲ့သူလာပြီဟေးလာမယ်လို့သတင်းပေးပြီဆိုရင်ဒီဝိတ္တူပမင်းသားလေးတဲ့ကြီးတဲ့လူတွေအကုန်လုံးဒီပြည်နေရပို့ငယ်တဲ့လူတွေကိုဒီပြင်နေရပို့တယ်ကြီးတဲ့လူပဲထားတယ်။လာပြီဆိုအဝိတုတုပါပဲရှီခိုးရတယ်။သူ့ကိုရှီခိုးမှလူတယောက်မှမရှိဘူး။လုတ်ပုံကဟုတ်လား။အဲ့ဒါနဲ့နောက်တော့ဒီဝိတုတုပါအရွယ်ရောက်လာသူကလည်းနှစ်တိုင်းသွားဟန်တူးတယ်။အဲ့တော့တနည်းမှာတော့သူအရွယ်ရောက်ပြီးတော့သူထိုင်ခဲ့တဲ့နေရာလေးကိုသူတို့လည်းပြန်သွားပြီဆိုတော့ဟိုမှာတာကွေမင်းတွေကမင်းသမီးတွေကပါလုတုံဆိုတော့ပြွန်မသားထိုင်တဲ့နေရာနွားနုတ်နဲ့ဆေးတယ်ဆိုပြီးတော့တပြစ်တောက်တောက်ပြောရင်းဆိုရင်လည်းစေး။ကံဆိုးကျင်တဲ့အခါကျတော့လက်နဲ့မေးနေလို့ဆိုတော့ဝိတုတုပရဲ့တက်သားတွေတဲ့ကနှစ်ယောက်ကလာယူတော့အဲ့ဒီအတန်ကိုကြားတယ်။ကြားတဲ့အခါကျတော့အကုန်ကြီးညာပြီးသားဖြစ်သွားတာပေါ့။နော်အကုန်လုံးကြီးညာပြီးသားဖြစ်ပြီးဒီသတင်းကကောသလမင်းကြီးရဲ့နန်းတော်ထိရောက်တယ်။ရောက်တဲ့အခါကျတော့ကောသလမင်းကြီးကစိတ်ဆိုးတာပေါ့။သူ့ကိုကျွန်မကိုပေးရမလားဆိုပြီးတော့တခါတည်းအဲ့ဒီဝါသပခတ်တိရာရောဝိတုတုပရောတာမိနှစ်ယောက်လုံးကိုအဆောင်အယောင်တွေအကုန်လုံးရုပ်သိမ်းပြလိုက်တယ်။ကျွန်မပေးတဲ့အထဟိုအဆောင်အယောင်ပဲပေးတယ်ရက်ဆက်တဲ့သူကလည်းတကယ်တမ်းအဲ့ဒါသူ့သားပဲလေအဲ့လိုမျိုးကြီးဖြစ်တဲ့အခါကျတော့မြတ်စွာဘုရားအဲ့ဒီမှာဒါကိုလည်းပဲမြတ်စွာဘုရားလက်လူမရှိဘူးဟုတ်လားနန်းတော်ကိုကြွသွားပြီးတော့
မင်းကြီးအဲ့လိုမလုပ်ရဘူးတကယ်တမ်းဆိုရင်ဒီဝိတုတ္တပမင်းကြီးရဲ့သွေးပဲဒီဝါတဖခတိယလည်းမဟာနမင်းကြီးရဲ့သွေးပဲအမျိုးတွေထဲမှာအဖရဲ့အမျိုးသားရင်အဓိကဖြစ်တဲ့ဆိုပြီးတော့ကထဝဟနာဇက်ကိုမျိုးဆိုပဲအဲ့ဒီမှာဟောတယ်အဲ့ဒီဇက်တော်ကပြောရရင်တရားရှိလိမ့်မယ်ဟုတ်လားအဲ့ဒီကထဝဟနာဇက်ဆိုတာကသူကနော်ဘယင်ကြီးကသူကတော်ကစားသွားရင်နဲ့ဆင်းရဲမှဆင်းရဲသူမှတယောက်နဲ့ညားခဲ့တာအဲ့ဒီမှာမင်းသားလေးမွေးလို့ရှိရင်ဒီလက်စွပ်ကိုယူပြီးတော့နန်းတော်ကိုလိုက်ခဲ့ပေးထားခဲ့တာသမီးလေးမွေးရင်တော့ဒါရောင်းချစပြီးတော့နေလိုက်တော့ပေါ့ဖြစ်ရှင်တော့သားလေးမွေးရတယ်အဲ့ဒီဆင်းရဲသူမှလိုက်လာတဲ့ဒီသားလေးချီပြီးတော့အဲ့ဒါဖေကြီးကမူမဘုံဘုံမှာအလဲဆိုတဲ့အခါကျတော့ရှက်တယ်အဲ့ဒါသူသားမဟုတ်ဘူးလို့ညင်းရောအဲ့ကြတော့မှဟောကဆင်းရဲသူမှဘာလို့တုံဆိုတော့နော်လှန်ကိုအောက်ကထောင်ပြီးတော့သားကိုအပေါ်မြှောက်လိုက်တယ်တကယ်လို့သူဘယင်ကြီးရဲ့သားမဟုတ်ဘူးဆိုရင်လှန်ဆုပြီးတော့သေပါစေပေါ့ဘယင်ကြီးရဲ့သားဆိုရင်ကောင်းငင်မှာပဲနေပါစေပေါ့တစ္ဆာမှန်တဲ့အခါကျတော့ကလေးကအပေါ်မှာကောင်းငင်မှာပဲထောက်ခွက်ခွေနေတယ်အဲ့ဒီမှာအော်ဘနန်ဖြစ်ပြီးတော့ဘယင်ကြီးကလည်းသူ့သားလိုလှုပ်တယ်အဲ့ဒီဇက်တော်ဘုရားကမြတ်စွာဘုရားဟောတာကထဝါနာဇက်တဲ့အဲ့ဒီဇက်ကိုဟောပြီးတော့မှတရားချမှကောသလမင်းကြီးကဝါတဘခတိယာဝရောဝိတုတ္တပယောရောနော်သူ့ရဲ့ပုံမှန်အနေထားမှာပြန်ပြီးတော့အဆောင်အယောင်နဲ့ပြန်ချင်းမြောက်ဒါပေမဲ့ဝိတုတ္တပစိတ်ထဲမှာဒီသားကင်းဝင်တွေကိုမကြည်တော့ဘူးတကယ်တမ်းအဲ့ဒါတွေကဘာလို့သူ့အမျိုးရင်းတွေပဲအမျိုးဆိုတော့ထိဆက်မှုများပြီးတော့အခုအစာမကြေမှုကလာပြီဟုတ်လားအစာမကြေမှုလာတဲ့အခါကျတော့ဇလန်းကရှုပ်မယ်ဘယ်လောက်ထိရှုပ်မလို့ဆိုတော့နော်မန်နေပေါ့ဒေါသတွေပေါ့နော်တာကီဝင်တို့ရဲ့မာနဝိတုတ္တပရဲ့ရန်ညိုးဒီနှစ်ခုထိတ်တိုက်တွေ့တာပေါ့ဟုတ်လားတွေ့တဲ့အခါကျတော့ငါနေရာကိုနော်နွားနှုတ်နဲ့ဆေးတဲ့လူတွေကိုသိစေမယ်ဒင်းတို့ရဲ့လေရောင်းသွေးနဲ့အဲ့ဒီနေရာကိုငါပြန်ဆေးမယ်တို့ဒီတိုင်းပဲအမြဲတမ်းကြိမ်ဝါနေဟုတ်လားနောက်ကြတော့အတူတူပြောကြစို့ကောသလမင်းကြီးကဟိုဗန္ဒူလာတို့ကိုနော်အစိုးရင်လွန်ပြီးတော့ဂျာကဂုံးတိုက်တဲ့လူရဲ့ဇကားကိုယုံပြီးတော့ဗန္ဒူလာနဲ့သား32ယောက်ကို तू ကတတ်တယ်အဲ့ဒီတတ်ပြီးတော့မှ तू ကနောင်တရပြီးတော့ဗန္ဒူလာရဲ့တူကိုတခါစစ်သူကြီးယာတို့ပေးပြန်တာဇလန်းတွေကခတ်ရှုပ်ရှုပ်ပေါ့နော်ဟိုတိုင်းရေးပြည်ယာနန္ဒင်ကြီးတွေပေါ့ရှုပ်ထွေးအလွန်ကောင်းတဲ့ဇက်လမ်းမှာပဲစိတ်ဝင်စားစရာကောင်းပဲကောင်းတဲ့ရှုထောင်းကကြည့်မယ်ဆိုလို့ရှိရင်ဟုတ်လားအဲ့လိုမျိုးဗန္ဒူလာကိုတက်မိလို့သူကပြန်ပြီးတော့ဟိုချီးမြောက်တဲ့အနေနဲ့အစားပေးတဲ့အနေနဲ့သူ့ရဲ့တူကိုစစ်သူကြီးရာပေးတော့စစ်သူကြီးကစစ်သူကြီးဖြစ်ပြီးဆိုတော့ तू ကသူ့ဦးလေးတွေသူ့ရဲ့ညီကိုဝင်းခွဲတွေတတ်ထားတာဆိုတော့ဒီဘင်ကိုမကျေနပ်ဘူးမကျေနပ်တဲ့အခါကျတော့ဒီဝိတုတ္တပမင်းသားလေးကိုပေါင်းပြီးတော့မြှောက်ပေးပြီးတော့တော့ကောသလမင်းကြီးမြတ်စွာဘုရားဖူးတော့မင်းမြောက်တဲ့ဇာတိပြင်မဲ့မှာထားခဲ့တာအဲ့ဒါကို तू ကယူပြီးတော့တခါတည်းနန်းတော်ပြန်ပြီးတော့မင်းမြောက်ပစ်လိုက်တယ်မင်းကြီးကိုမြင်းပိန်လေးတစ်ကောင်နဲ့ဒီကျွန်မလေးတစ်ယောက်ပဲထားခဲ့တယ်မင်းကြီးကအဲ့ဒါမသိဘူး तू လာပြီးတော့စစ်တဲ့ကြီးကမရှိတော့အဲ့ဒါနဲ့ तू ကလည်းပဲပြန်လို့ရှိရင် तू တတ်ခံရမှာလေဟောသူသားနဲ့စစ်သူကြီးနဲ့ပေါင်းမိသွားပြီဆိုတော့အဲ့တော့ तू ကဘဇုအာကိုတုံဆိုတော့ဇာတသက်ကို तू ကအာကိုတာဟုတ်လားအဇာတသက်ကသူ့ရဲ့အမမွေးထားတာ ఓ သူ့ရဲ့တူအရင်သူကမောင်းလဲနှမလဲတွေပဲသူတို့ကဟုတ်လားအဲ့ဒါနဲ့အဇာတသက်စီသွားတဲ့အခါကျတော့အလွန်နူးညံ့သိမ်မွေးတယ်အဲ့တော့ तू ကအသက်80ရှိနေပြီကောသလမင်းကြီးကဖះနဲ့ तू ကတတ်တူရွယ်တူပဲအလွန်နူးညံ့သိမ်မွေးတဲ့နော်ခန္ဓာကိုယ်အသက်ရွယ်လည်းကြီးပြီဆိုတော့ဓမ္မခံနိုင်မှုပေါ်လေလောကဓာတ်ကလည်းအကြီးကြီးဆိုတဲ့အခါကျတော့အဲ့ဒါရာဇကြိုးရောက်တဲ့အခါကျတော့မြို့တကားတွေကပိတ်နေပြီသူတို့အချိန်မတော်မှရောက်လာဝင်လို့မရအဲ့ဒါနဲ့မြို့ပြင်ဘက်ကဇေယျပေါ်မှာအိတ်ကြရတော့ညမှာပဲသေးရောကောသလမင်းကြီးကဇေယျပေါ်မှာသေးရတယ်ဟုတ်လားနောက်ကျတော့တူတူပြောကြပါစို့ဝိတုတ္တပအဲ့ဒီနီးနဲ့သူကရှင်မင်းဖြစ်သူရှင်မင်းဖြစ်ပြီဆိုတော့သူ့ရဲ့နဦးစားပေးလုပ်ငန်းနံပါတ်1လုပ်ငန်းပါတော့သူ့ရန်ညိုးကိုဖြေဖို့ပဲနော်သူ့ဒေါသကိုအစာကျွေးဖို့ဒါပဲဟုတ်လားသူငငယ်လေးတွေရစပြီးတော့သူ့စိတ်ထဲမှာဒါပဲလှုပ်ချင်နေတယ်ဟုတ်လားအဲ့ဒါနဲ့ तू ကသွားရစစ်တကြီးချီတက်ပြီးတော့သွားအဲ့တော့မြတ်စွာဘုရားသိတယ်အော်ငါရဲ့ဆွေတော်မျိုးတော်တွေပျက်စီးတော်မေဒါပေမဲ့နင်းနေလေးမှပဲအချိန်ဆွဲလို့ရရဆွေမျိုးတွေရဲ့ပုံမှာမြတ်စွာဘုရားရဲ့เนาะတာဝန်ကျေမှုတနည်းအားဖြင့်မြတ်စွာဘုရားရဲ့ကရုဏာတော်ပေါ့နော်အဲ့ဒါနဲ့မြတ်စွာဘုရားဝိတုတ္တပစစ်တကြီးနဲ့ချီတက်သွားတာကိုရှေ့ရနေအရင်ရောက်အောင်သွားနှဲ့တယ်နေဇက်နော်ဒီဘက်ကကောသလတိုင်းနေဆက်ဟိုဘက်ကတာကီဝင်တို့ရဲ့ပြည်တော်ဟုတ်လားဒါပေမဲ့တကယ်တကယ်ကကောသလရဲ့လက်အောက်ခံပဲနော်သို့တော်နေကြားလေးတွေရှိတယ်သူတို့ရဲ့အုပ်ချုပ်ရေးစနစ်တော့ဘုံဘုံကအတိအကျမပြောတတ်ဘူးပေါ့နော်အင်း
အဲ့ဒါမြတ်စွာဘုရားကဒီကပိလဝတ်ပြည်ဘက်မှာရှိတဲ့သစ်ပင်တစ်ပင်အောက်မှာထိုင်နေတယ်အဲ့ဒီသစ်ပင်ကတကယ်တကယ်အရေးမရှိဘူးသစ်ပင်တေရွက်ကကျို့လိုကျဲတဲ့သစ်ပင်လေးကတစ်သေးဒီဘက်ကကောဒီဝိတုဒုပရဲ့နိုင်ငံတာဝတိဘက်ကောသလတိုင်းဘက်မှာပညောင်မင်းကြီးရှိတယ်နေပြောက်ကိုမထိုးဘူးအရေးအရန်ကောင်းတဲ့အပင်ကြီးရှိတယ်အဲ့ဒါမြတ်စွာဘုရားအဲ့ဒီအရေးကောင်းတဲ့အပင်အောက်မှာမထိုင်ဘူးအရွက်ကျို့လိုကျဲတဲ့ရှိတဲ့အပင်လေးအောက်မှာထိုင်တယ်အဲ့ဒါဝိရုပါစစ်တဲ့ကြီးနဲ့ခြည်လာဒါမြတ်စွာဘုရားလည်းသူ့အမျိုးပဲလေသူသိတာပေါ့မြတ်စွာဘုရားတို့ကသူကလွန်ကြီးညိုတယ်အဲ့မြတ်စွာဘုရားကြီးသွားပြီးတော့ရှိခိုးမြတ်စွာဘုရားဒီဘက်ကအရေးကောင်းတဲ့အပင်ကြီးအောက်မှာမြတ်စွာဘုရားရွှေ့ပြောင်းပြီးတော့တရင်သုံးပါဘုရားဒီမှာနေပူတောင်ကောင်းကောင်းမကာနိုင်တဲ့ကျွတ်လို့ကျဲတဲ့အပင်အောက်မှာတရင်မသုံးပါနဲ့ပေါ့အဲ့တော့မြတ်စွာဘုရားဘာမင်းရှိတုံးဆိုတော့မင်းကြီးတဲ့ရွှေမျိုးတွေရဲ့ရိတ်ကအေးတယ်တဲ့ဒီစကားကိုအထာလေးနဲ့ပြောတာဟုတ်လားတိရသူမျိုးတွေကိုသွားတတ်တော့မှာမို့လို့မြတ်စွာဘုရားမတက်စီခြင်းလို့ပြောတာပေါ့နော်ရွှေတွေမျိုးတွေရဲ့အရေးဆိုတာအေးတယ်နော်အပေါ်ကတိရကကျဲပေမလို့ဓာတုရွှေမျိုးတွေရဲ့တိုင်းနိုင်ငံပေါ့ဆိုလိုတာကအဲ့ဒါကိုဝိတုဒုပသဘောပေါက်တယ်အဲ့ဒါနဲ့မြတ်စွာဘုရားကိုပြောရင်အာနာပြီးတော့သူစစ်တဲ့ကြီးပြန်လှည့်သွားတယ်အဲတာကိဝင်နေအသက်ရှင်ခွင့်ရသွားတာပေါ့နော်ဒါမှမကြဘူးအဲ့ဒီအကျိအခဲအာဂါဒရန်ညိုးကတလိမ့်လိမ့်တက်လာပြန်တယ်မရဘူးတခါစစ်တဲ့ကြီးချီးပြီးတော့ထွက်ပြန်ရောအဲ့တော့မြတ်စွာဘုရားရောက်နေတဲ့အဲ့ဒီနေရာမှာနှစ်ကြိမ်မြောက်နော်အဲ့ဒါဝိတုရူပါနှစ်ကြိမ်မြောက်ပြန်လှည့်သွားတယ်သုံးကြိမ်မြောက်တစ်ခါခြိတက်သွားတယ်ရောက်နေပြန်တယ်မြတ်စွာဘုရားသုံးကြိမ်မြောက်သုံးကြိမ်မြောက်လည်းဝိတုရူပါပြန်လှည့်သွားတယ်လေးကြိမ်မြောက်ခြိတက်သွားတယ်ဟောအဲ့ဒီလေးကြိမ်မြောက်ကြတော့မြတ်စွာဘုရားမကြွတော့ဘူးတဲ့နော်တာကီဝင်တို့ရဲ့နော်သူ့ရဲ့ကံတရားကိုတားဖို့အတွက်နော်ဘလို့မှမဖြစ်နိုင်တော့တဲ့အနေထားဟုတ်လားအဲ့ဒါမျိုးမြတ်စွာဘုရားမကြွတဲ့အခါကျတော့ဝိတုရူပါစစ်တဲ့ကြီးနဲ့နော်သူတဲ့အာအင်အားငယ်တဲ့အတွက်ကြောင့်တာကဝိနေအကုန်လုံးကိုတတ်ပြစ်တယ်ဟုတ်လားသူ့နေရာနွားနုံးနဲ့ဆေးခဲ့တဲ့နေရာလေးကိုလည်းတကယ်ကိုသွေးတွေနဲ့ဆေးပစ်လိုက်တယ်ဟုတ်လားဒါမဲ့သူရောဇက်သိမ်းလှသလားနော်ဒီစကားလေးတခွန်းကိုပဲအမာယူပြီးတော့လူတွေရဲ့အသက်ကိုအမျိုးတွေရဲ့အသက်ကိုရဲဆက်ဆက်တတ်တဲ့သူရောနောက်ကြောင်းကောင်းသလားဆိုတော့မကောင်းဘူးအကြာကြီးမနေဘူးသူ့ရဲ့ကံတရားဟုတ်လားအဲ့ဒါ तू အဲ့ဒါကြီးအနိုင်ရပြီဆိုပြီးတော့ तू ပြန်လာတာပေါ့နော်စစ်တက်ကြီးနဲ့ပြန်လာတဲ့အခါကျတော့အဲ့ဒီအစိတဝတီမြစ်ဘေးမှာနဲ့တူပါရဲ့နန်းတော်ကိုတန်းပုံမဲနဲ့အချိန်ကလည်းမရှိတော့လို့ပေါ့အာตายရတယ်မြစ်ဘေးမှာအမြစ်ကြီးဘေးမှာစခန်းချပြီးတော့တဲကြတာအိတ်ကြတာပေါ့နော်ပျော်စရာလည်းကောင်းတယ်တက်ချင်တဲ့ရန်သူတွေလည်းတက်ခဲ့ရပြီဆိုပြီးတော့ဟုတ်လားအဲ့ဒီမှာဘုံဘုံတို့စိတ်ဝင်စားတဲ့အကောင်းတာတစ်ခုကကံတရားတွေပေါ့နော်ကံတရားတွေကဘလို့စိတ်ဝင်စားတဲ့အကောင်းတုံးဆိုတော့ဩတိမေကံပါလာပြီတက်တန်းဆေးသွားပြီနော်ကံတရားအစီမံတော့မယ်ကံဆေးလာပြီဆိုတဲ့လူတွေကအပေါ်မှာတက်အိတ်တယ်ဒါမဲ့ဟာပိုးကောင်တွေကကြိုက်တယ်ဟိုကကြိုက်တယ်ဒီကကြိုက်တယ်ဆိုတော့မြစ်ထဲဆင်းအိတ်တယ်တဲတောင်ပြင်ပေါ်မှာဟုတ်လားတင်းကမဆေးသေးတဲ့လူတွေကြတော့မြစ်ထဲတဲတောင်ပြင်မှာငကောအိတ်နေတယ်ဟာပိုးကောင်တွေကဟိုကကြိုက်ဒီကကြိုက်မဖြစ်သေးပါဘူးဆိုတော့မြစ်ကမ်းပေါ်တက်အိတ်တယ်အမြင့်ကိုတက်အိတ်တာသူတို့အကုန်လုံးရေမြှို့ပြီးတော့တည်ကြမှာအရကံတရားကစီမံနေတာဟုတ်လားတော့တည်ရမယ့်လူကအပေါ်အိပ်ပြီးသားတောင်မှာအကောင်ကြိုက်လို့ဆိုပြီးတော့အောက်သဲတောင်ပြင်မှာရောက်လာတယ်မတည်ရမယ့်လူကအောက်သဲတောင်ပြင်မှာအိပ်ပြီးသားကိုအပေါ်တက်ပြီးတော့အိတ်တယ်ဟုတ်လားအဲ့ဒါနဲ့ညသကောင်လောက်လည်းရောက်ရောအကုန်လုံးရေတွေဟာရုတ်တရက်ဘာမှမဆိုတော့သူတို့အဲ့လိုပြောင်းရွှေ့နေတဲ့အချိန်မှာကိုပဲဟိုအထက်အညာမှာမိုးကအကြီးကြီးရွာနေပြီအလုံးလိုက်ခဲလိုက်လာနေပြီဟုတ်လားတော့ကြောင်မဲ့ဖွေရကောင်းတဲ့နော်ဒလကြမ်းကြတဲ့နော်တောင်ကြရေသဘောမျိုးတွေပေါ့နော်အကုန်စုစည်းပြီးတော့အကုန်လုံးတိုက်မြှို့ပြီးတော့အဲ့ဒါညသကောင်ရောက်အိတ်ကောင်းတွေတို့မှာအကုန်လုံးပါသွားရောဝိတုဒုပါလည်းအဲ့ဒီလေးပါသွားတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဇက်ဟိုဂါထာလေးတစ်ပုဒ်ဟောတယ်အဲ့ဒီဂါထာလေးကတော့တော်တော်စဉ်းစားစရာလည်းကောင်းတယ်နော်ဒီအဖြစ်ပြက်နဲ့လည်းပဲအလွန်မှလည်းပဲအဝန်ကွန်ကြကြတယ်ဒါမြတ်စွာဘုရားရဲ့နော်တပင်ညူတညံကြီးနဲ့နော်စီစဉ်ပြီးတော့ဟောထားတာဆိုတော့တကယ်ကိုပဲအလွန်ပြည့်စုံတဲ့ဒေသနာတစ်ခုပေါ့နော်ဘုဗ္ဗာနိဟေဝပစိနန္ဒံပြာတတ္တမာနတန္တရံတုတ်တံဃာမမဟောကောဝါမိစုအာရာယကိစ္စတိဘုဗ္ဗာနိငါးပါးအာယုံကာမဂုဏ်ဒီဟုသောပန်းပွင့်တို့ကိုပစိနန္ဒံဟေဝရွေးချယ်စေသာလင်းဖြစ်သောပြာတတ္တမာနတံအထူးထူးပြပြသောအချင်းရာအဖြင့်လွန်စွာကန့်ကြီးသောစိတ်ရှိသောနရံလူတတ္တဝါတို့ကိုမဟောကောကြီးစွာသောရေရင်သည်တုတ်တံအိပ်ပျော်၍နေသောကာမံယွာနေသူလူအပေါင်းကိုအာရာယယူဆောင်၍ဂစ္စတိဤဝါသွားတဲ့ကဲ့သို့
မေဇုသေမင်းဒီအာရာယယူရွေကိစ္စတိသွားလေ၏အဓိပ္ပာယ်ကဘာပြောတာတော့နော်အိပ်ပျော်နေတဲ့ယွာကြီးတေဝနော်ယွာကြီးတေဝအိပ်ပျော်နေတော့ဘာမှမသိလိုက်ရဘူးရေတွေကရုတ်တရက်ကြီးလာပေါ့တယွာလုံးရှိတဲ့လူတွေအိမ်တွေအကုန်လုံးတိုက်စားပြီးတော့ပါသွားတယ်ဆိုကြပါစို့ဥမာဆယ်ကြီးတွေဘာကြီးတွေကျိုးလို့ဆယ်အောက်မှာရှိတဲ့ယွာတွေရေတွေအကုန်ပါသွားတယ်ဟုတ်လားကတော့ပေါက်ကရေကျိုးလို့ပွက်စိတ်ကလေးတွေပါသွားတယ်လို့မျိုးအကုန်ပါသွားတယ်အိပ်ပျော်နေတဲ့ယွာကိုတဲ့အလွန်ကြီးတဲ့ရေတွေကတခါတည်းသေးပြီးတော့သွားတယ်လို့တတ္တဝါတွေကိုလည်းပဲသေခြင်းတရားအမြဲတမ်းတိုက်ဆောင်တိုက်ဆောင်ပြီးတော့ယူယူသွားနေတယ်အဲ့တော့အဲ့တတ္တဝါဆိုတာဘယ်သူတွေတုံးဘယ်လိုသဘောရှိတာတုံးနော်ဘယ်လိုသဘောရှိတာတုံးနော်အလွန်လှတဲ့ပန်းလေးတွေကိုလိုက်ရှာပြီးတော့ခူးနေတယ်လို့မျိုးလူတွေဟာကိုကြိုက်တဲ့အာရုံကိုလိုက်ရှာနေကြတယ်ဒါမျိုးဆိုပါဘုရားဥပမာအမျိုးမျိုးပေးတာပေါ့နော်အိုးဦးဇင်းတို့ဥယျာဉ်တွေဘာတွေလဲမှာပန်းပေါင်းစုံစိုက်ထားတယ်ဆိုကြပါစို့အမျိုးသမီးလေးတွေကိုမျက်စိထဲမြင်ကြည့်တယောက်နဲ့တယောက်အကြိုက်ကလည်းမတူတဲ့အခါကျတော့ကိုကြိုက်တဲ့ပန်းကိုလိုက်ရှာတယ်ကိုကြိုက်တဲ့အရောင်ကိုလိုက်ရှာတယ်ဟုတ်လားရှာပြီးတော့ဘာလုပ်မလို့စွန်မဲပန်းမဲအဲ့လိုပဲတတ္တဝါတွေဟာဒီလောကဆိုတဲ့ဥယျာဉ်ကြီးထဲမှာကိုကြိုက်တဲ့အာယုံကိုကိုလိုက်ရှာတယ်တချို့ကယူပါယုံကိုကြိုက်တယ်တချို့ကတတ်တာယုံကြိုက်တယ်အကြိုက်တာတော့အကုန်လုံးကြိုက်ကြတာဒါပေမဲ့ဥစားပေးအဆင့်လေးကိုပြောတာပေါ့ဟုတ်လားတချို့ကဒီရုပ်တံကိုမကြည့်ရရင်မနေနိုင်ဘူးဟုတ်လားတချို့ကြတော့အေးအဲ့ဒါတွေကရေးမကြည့်ဘူးသူကဘာတော့တစ်ချိန်လုံးအစားအသောက်ပဲတွေးနေဟုတ်လားအဲ့လိုလူကဘိုးတောင်ဆိုးသေးတယ်ဟုတ်လားအစားအသောက်ပဲတွေးနေတာနော်အာယုံတွေအမျိုးမျိုးရဲ့ပုံမှာအကြိုက်အမျိုးမျိုးနဲ့လူတွေကမလုပ်နေရတော့ရှားဖွေရင်းနဲ့အချိန်ကုန်းနေကြတယ်နော်ပန်းကလေးတွေရှားပြီးတော့အမျိုးမျိုးပန်းပြီးတော့နေတယ်လို့မျိုးနော်အာယုံအမျိုးမျိုးရှားအမျိုးမျိုးသိမ့်ပြီးတော့နေကြတာအဲ့လိုရှားရင်းသိမ့်ရင်းနဲ့စိတ်ကဘလိုတုံးဆိုတော့ဗျာတတ္တမနတန်သဘောကျတယ်ဒီစကလုံးလေးကိုအိုရှာထားတာရဲ့အပေါ်မှာအလွန်မှကန့်ညိတဲ့စိတ်ရှိတယ်တဲ့။ရာပြီးသားကိုကန့်ညိတယ်မရသေးတာကိုလည်းတောင့်တလောဘရဲ့သဘောနှစ်မျိုးအကြံဉာဏ်လေးမှတ်ထားနော်။ရာပြီးသားကိုပါလေကန့်ညိတယ်မရသေးတာကိုတော့လှမ့်ပြီးတော့တောင့်တတယ်။ဒီသဘောမျိုးနဲ့တတ္တဝါတွေကနဘောကဥယျာဉ်ကြီးထဲမှာနော်ကိုကြိုက်တဲ့ပန်းကိုရှာပြီးတော့နေတယ်လို့မျိုးနေနေကြတာပေါ့နော်အဲ့ဒါလိုနေနေတုံးပါပဲအိပ်ပျော်နေတဲ့ယွာကြီးဟာလူတွေကိုနော်အလွန်ကြီးတဲ့ရေရင်ရှိတဲ့အနေထားရေပြင်းကြီးကတခါတည်းတိုက်ပြီးတော့ယူသွားတယ်လို့လူတွေကလည်းပါသွားတယ်ကန္နာတစ်ပင်ဆိုတာကလည်းပဲတချို့ဒေသနာတွေမှာအဲ့လိုဥမာပေးတာလည်းရှိတယ်ဟုတ်လားအဲ့ကြောင့်မြတ်စွာဘုရားနော်တတ္တဝါတွေဟာဘလို့အနေထားနေပဲနေနေသူတို့ဘာတွေပဲရှာပြီးတော့ဘာတွေပဲသိမ့်ပြီးတော့ဘာတွေကိုပဲအရေးကြီးတယ်လို့ပဲပြောပြီးတော့နေနေနော်အိပ်နေတုံးပါတခါတည်းဟန်နော်ရေတွေကစွဲခေါ်သွားတယ်လို့မျိုးသိချင်းတရားချွတ်တတ်တော်တွေကိုစွဲခေါ်သွားတယ်မနေ့ရက်တော့မှနော်တည်င်းတစ်ခုထဲမှာတွေ့လိုက်တယ်အိန္ဒိယမှာနဲ့တူပါရဲ့နော်အလုတ်လုတ်ရင်းနဲ့အလုတ်သမားလေးတွေကအိတ်နေကြတယ်15ယောက်တောင်လားမသိဘူးအဲ့ဒါမြေတွေကမောင်းတဲ့လူကမသိဘူးလေတခါတည်းအကုန်လုံးအတက်နင်းသွားတယ်အကုန်သေးတယ်ဟုတ်လားတကယ်ကိုအိပ်ပျော်နေတုန်းကိုသေလို့သေမှန်းတောင်သိလိုက်ရလားမသိပါဘူးစဉ်းစားကြည့်ပါနော်အကျောင်းမြတ်စွာဘုရားကဒီဝိတ္တုပ္ပရဲ့အနေထားလေးကိုအခြေခံပြီးတော့ဒီဇတ်တော်ဒီအကြောင်းအရာဒီကာထာလေးကိုမြတ်စွာဘုရားဟောတယ်။အဲ့ဒါလို့ဟောရင်းနဲ့မြတ်စွာဘုရားနောက်အကြောင်းတိုက်ဆိုင်လာတဲ့အခါမှာယဟန်တော်တွေကလည်းပဲမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ဘာလို့ပြောမိဘာလို့ပြောကြတော့။အော်မြတ်စွာဘုရားဒီဆွေမျိုးတွေနဲ့ပတ်သက်ပြီးတော့ကြောက်ကြမဲ့မနေဘူး။နော်ဆွေမျိုးတွေရဲ့အပေါ်မှာမြတ်စွာဘုရားချမ်းသာအောင်အများကြီးဆောင်ရွက်တာပဲ။ဒီလိုမျိုးမြတ်စွာဘုရားရဲ့ဆွေမျိုးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောတဲ့အခါမှာမြတ်စွာဘုရားအဲ့ဒီမှာဇတ်တော်မကြာဟောတယ်။ဟိုအကြောင်းတိုက်ဆိုင်လာတိုင်းဟောတယ်ပေါ့နော်။အဲ့ဒီတည်းကဘုံဟိုဇတ်တော်လေးနှစ်ပုဒ်လောက်ရွေးထားတယ်ပေါ့။အဲပထမဇတ်တော်ကဘာရွေးထားတယ်ဆိုတော့ဗရတတာလဇတ်တဲ့။အဲ့ဒီဇတ်လေးအကြောင်းတချို့ကြားဘူးညီမကြားဘူးမယ်။အဲ့ဒါတခုသောဘွားတော်ကဘုံတို့ရဲ့ဘုရားလောင်းကအင်းချင်းပင်ဆောင်နတ်ဖြစ်တယ်တဲ့။အဲ့ဒါ तू ကတတန်းကိုသူကတောင်းနဲ့ချီပြီးတော့ရှေးနေပြီအဲ့ဒီအငင်းမင်းကြီးကလည်းအကြီးကြီးဖြစ်နေပြီအဲ့ဒါသူကဒီတိုင်းပြည်တစ်ခုရဲ့နန်းတော်ရဲ့ဦးဖျားဖျားမှာပေါက်နေအကြီးချောတာပင်ကြီးကလည်းဟုတ်လားနောက်ကျတော့နန်းတော်စောက်ဖို့ဆိုပြီးတော့တစ်ကောင်းဝါးကောင်းရှာတာပေါ့နော်ပင်ကြီးကအဲ့လိုရှာတဲ့အခါကျတော့ဒီတလုံးနဲ့အကြီးတက်ကိုသူကရားချင်တဲ့အခါကျတော့ရှာခိုင်းတော့တော်တယ်ဆိုလို့ရှင်ဒါကြီးကိုတည်ဖို့ကမလွယ်ဘူးအဲ့ဒီအနီးနားမှာရှိနေတယ်ဒီအပင်ကြီးကိုမျက်စိကြကြတာမူရိမတ်တရားလည်းအဲ့ဒီအပင်ကြီးကိုပဲလှဲဖို့
မင်းကြီးကတကယ်ကိုအကြီးနဲ့အမြင့်ကြီးပေါ့နော်အဲ့ဒါနဲ့လှဲမယ်ဆိုတဲ့အခါကျတော့ဘုရားလောင်းကတိအဲ့ဒီဘေးမှာလည်းပဲအင်ဂျင်ပင်လေးတွေကပေါက်နေတာတွေအများကြီးရှိတယ်အင်ဂျင်တော်ထဲမှာဒါတိဘုရားလောင်းရတဲ့အပင်ကြီးနေတဲ့အပင်ကြီးကတကယ်အထင်ကြီးအကြီးကြီးဖြစ်နေတာပေါ့အဲ့ကျတော့ဘုရားလောင်းကဘာစဉ်းစားတယ်ဆိုတော့ तू ကဒီပင်ကိုခုတ်လိုက်ရင်ဒီပင်ကိုပိုက်တဲ့နှက်ကတေးရတာတဲ့ဒါသူတို့ရဲ့တဘာဝပေါ့နော်ဆန်းကျယ်တဲ့တဘာဝပေါ့အဲ့တော့ဒီသူတို့ရဲ့အသက်အပိုင်းခြားအပင်ရဲ့အသက်အပိုင်းခြားနဲ့အတူတူပဲနော်အကြောင်းတရားတွေဒါဘုန်းဘုန်းတို့မသိနိုင်ဘူးနော်တချို့ကိစ္စတွေဒါကြောင့်မြတ်စွာဘုရားတစ်ပင်မခိုးရဘူးဘာခိုးရလဲဆိုတာနောက်ွယ်မှာနှဆိုင်တဲ့အတိပ္ပယ်တွေအများကြီးရှိတယ်ဆိုတာကိုနားလည်ဖို့လိုတယ်ဟုတ်လားအဲ့ဒါနဲ့ဘုရားလုံးကညရောက်တဲ့အခါကျတော့အဲ့ဒီဘင်ကြီးရဲ့အခန်းထဲကိုကိုထင်ရှားပြပြီးတော့ပြောတာတဲ့ဘာပြောတော့ဆိုတော့မင်းကြီး तू ဟာအဲ့ဒီချောတဲ့အပင်ကြီးကအပင်အကြီးရရုပ်ကစိုးနဲ့ပါအဲ့သူ့ပင်ပါခုတ်တာကိုမခုတ်နဲ့လို့တားပိုင်ခွင့်မရှိဘူးဟုတ်လားမခုတ်နဲ့လို့တားပိုင်ခွင့်မရှိဘူးအဲ့တော့ तू ကဘာတောင်းဆိုတဲ့အခါကျတော့သူ့အပင်ကြီးကိုခုတ်လို့ရှိရင် तू ပြည့်စည်ရလိမ့်မယ်အဲ့ဒါကို तू ပြဿနာမရှိဘူးအပင်ကြီးကအကြီးဆိုတော့ဒီအရင်ကနေလှဲလိုက်လို့ရှိရင် तू ကအကုန်လုံးပြုံးတိုင်းလဲသွားလို့ရှိရင်ဘေးကအပင်သေးလေးတွေသူ့ကိုအမိပြုတ်နေတဲ့သူ့အမျိုးတွေအဲ့ဒါတွေပြည့်စည်မှဆိုးလို့ဘာသူကတောင်းဆိုလဲခါဘာတောင်းဆိုလဲဆိုတော့သူ့ကိုခုတ်လို့ရှိရင်အကိုင်းလေးတွေကိုအရင်ခုတ်ပြီးတော့မှအဖျားကိုခုတ်အပိုင်းပိုင်းဖြတ်နောက်ဆုံးကြမှာအမြစ်ကိုဖြတ်ပါအရင်ကိုခုတ်ပါဘေးကိုမထိခိုက်အောင်လို့အဲ့လိုမျိုးပြောတဲ့ခါကျတော့ဘင်းကြီးကအံ့ဩတယ်ဩအဲ့လိုလှုပ်လို့ရှိရင်တင့်ပိုးပြီးတော့ခံရခက်မှာပေါ့တော့လူတယောက်ကိုကိုင်းတတ်မယ်ဆိုလို့ရှိရင်လက်ဖြတ်ခြေထောက်ဖြတ်နေရွယ်ကလေးတွေနှာခေါင်းလေးတွေဖြတ်ပြီးမှခေါင်းဖြတ်ဆိုရင်ဒီလူပိုးခံရမှာပေါ့တခါတည်းခေါင်းဖြတ်လိုက်တယ်ဆိုလို့ရှိရင်လက်ဖြတ်တာနေရဖြတ်တာလည်းမသိတော့ဘူးလေ။ဒါသင်ဘယ်နဲ့ကြောင့်အဲ့ဒါလိုခိုင်းရတုံးလို့မေးတော့မှ तू ကပြောပြတာ။ငါ့ကိုအရင်ကဖြတ်လိုက်လို့ရှိရင်လဲသွားရင်ငါဘေးကအမျိုးတွေထိခိုက်မှာဆိုလို့တဲ့။အဲ့လိုပြောတဲ့အခါကျတော့ဘင်းကြီးစိတ်ကတော်တော်ထိခိုက်သွားတယ်။ဩအလွန်စိတ်ကောင်းနှလုံးကောင်းရှိတဲ့နှက်ပဲ။အဲ့ဒါနဲ့သူ့ကိုနော်သူ့ရဲ့စိတ်ဓာတ်ကိုသဘောကျလို့ဆိုပြီးတော့မခုတ်တော့ဘူးအမြဲတမ်းပူဇော်အမြဲတမ်းပူဇော်ထားတာပေါ့နော်။အဲ့ဒါမြတ်စွာဘုရားအဲ့ဒီတုန်းကလည်းဆွေတွေမျိုးတွေအကြောင်းအကျိုးစီးပွားကိုကျင့်သုံးခဲ့တယ်ဆိုပြီးအဲ့ဒီဘာသာတလာဆက်ကိုမြတ်စွာဘုရားဟောတယ်ဟုတ်လားနောက်ထပ်ဘုံဘုံတို့ဇတ်တော်တစ်ခုပြောဖို့စဉ်းစားထားတာကဒါကတော့လူသီးအလွန်များတဲ့ဇတ်ပေါ့လူသီးများသလောက်လည်းပဲပြောစရာကောင်းတဲ့เนาะဆင်ကျင်စရာကောင်းတဲ့ဇတ်တော်တစ်ပုဒ်ပေါ့เนาะအဲ့ဒါဘာလို့ဆိုတော့မဟာကပိဇတ်တယ်เนาะဘုံဘုံတို့ငယ်တုန်းက၄တန်းထဲမှာလည်းတူအမူလာတန်းမှာသင်ရတယ်လေဘုရားလောင်းမြောက်မင်းဟုတ်လား तू ကဒီဟိမဝန္တာတောအဆက်ကနော်ချောင်းလေးမြစ်သေးသေးလေးစီးတဲ့တောအုပ်တစ်ခုမှာ तू ကနေတာဟုတ်လားအဲ့ဒီမြစ်သေးသေးလေးက तू ကဘယ်ထိစီးသွားတော့နေရဘယ်ထိစီးသွားတော့ဆိုတော့အဘင်းရဲ့ဒီတိုင်းပြည်တစ်ခုရဲ့အနေအဆက်ထိစီးသွားပြီးတော့မှပင်လေတဲ့ရောက်သွား तू အဲ့ဒီရေလမ်းကြောင်းကိုသိအဲ့ဒီမှာသူတို့ဒီပြဒနာဖြစ်တဲ့အကြောင်းအရာကအဲ့ဒီမြက်ကန်းဘေးမှာအလွန်ချိုမြိန်တဲ့တရက်ပင်ရှိအဲ့တော့မြောက်တရအဲ့ဒီတရက်ပင်တီးပြီးဆိုလို့ရှိရင်သွားပြီးတော့စားရတယ်တရက်ပင်ကြီးကလည်းအကြီးကြီးစားလို့မကုန်နိုင်ဘူးအဲ့ဒါသူတို့ရဲ့ဇက်ချက်ပေါ့နော်အဲ့ဒါဘုရားလုံးကဘာလုပ်တော့ဆိုတော့တရက်ပင်တရက်တီးတီးပြီးဆိုရင်ဒီမြစ်ဖက်မှာကျနေတဲ့အကိုင်းကအသီးတွေအကုန်လုံးကိုဖျက်ဆီးခိုင်းတယ်နုနုလေးတွေကစားအကုန်ဆွတ်ပြစ်အရွတ်အပွန်တွေကစားရွတ်ဆွတ်ပြစ်အသီးပြီးမှမြင်လဲဆွတ်ပြစ်အကိုင်းတွေလည်းချိုးအဲ့ဒီမြစ်ဖက်မှာတိတ်ပြီးတော့တဲသည်မှဲ့လို့ကျွေးကြသွားလို့မြေချောင်းရှောက်မျောသွားလို့လူတွေကစားရရင်အလွန်ကောင်းတဲ့အသီးဖြစ်တဲ့တွေ့ရအောင်လူတွေလာပြီးတော့ရန်ရှာမှာဆိုးလို့ဖះလောင်းအဲ့ဒီတိုင်းခိုင်းတယ်သူ့ရဲ့လက်အောင်ငယ်သားတွေကိုအဲ့ဒါတနှစ်မှာတော့ဒီတဲသည်တည်းကခါချင်းတုတ်ထဲမှာရှိနေသူတို့မသိဘူးမဖြက်စီးမိဘူးပေါ့နော်အဲ့ဒါကြီးကမှဲ့လာတဲ့အခါကျတော့ကျွေးကြပြီးတော့မြေချောင်းရှောက်မျောသွားမျောသွားပြီးတော့အစင်ရေချိုးပေးနေတဲ့စင်ဦးစီးရရတဲ့ခါကျတော့သူ့ရဲ့ဘင်ကိုဆက်တာတဲ့အသီးရလည်းအကြီးကြီးဆိုတော့အဲ့ဒါနဲ့ခွဲစားကြတဲ့ခါကျတော့အရသာသူတို့ဒီမှာရှိတဲ့ဘဲတရက်နဲ့မှမတူဟာတော်ထူးဆန်းတယ်ဆိုပြီးတော့ဘင်ကအဲ့ဒီတရက်ဒီဒီဟူသောအချောင်းချောင်းစစ်အင်္ဂါ၄ပါးနဲ့အဲ့ဒီတရက်ပင်ရှာပုံတော့ထွက်တယ်။ဒါမြစ်ထဲကမျောလာတာဆိုတော့အပေါ်မှာရှိမယ်ပေါ့ဟုတ်လား။အဲ့ဒါနဲ့ရှာမတော့ထွက်တော့တွေ့ရောအဲ့ဒီတရက်ပင်ဟောဒီအပင်တွေ့ပြီဆိုတော့အဲ့ဒါနဲ့အဲ့ဒီအပင်ကြီးအောက်မှာခြံရံပြီးတော့ညအိတ်ကြတာတဲရတာပေါ့နော်ပြီးရင်တရက်တိခုပြန်မယ်ပေါ့အ
အဲ့သူတို့ကလည်းဒီလိုအိတ်နေတဲ့ခါကျညရောက်တဲ့ခါကျတော့မြောက်တရားလည်းပဲဒီတရားသည့်စားနေကြဆိုတော့လာကြတာအောက်မှာလူတွေအိတ်တာကိုသတိမထားမိလို့လာခက်လန်းလန်းမအိတ်လို့လာဘလို့လဲတော့မသိဘူးမြောက်တွေလည်းလာကြတာအများကြီးအဲ့မှာဘုရားလောင်းလည်းပါအဲ့လိုနဲ့သူတို့ညကြီးသကောင်လောက်ရောက်တော့လူတွေကနိုးရောဟောအတန်ကြာတော့နိုးမှာပေါ့ဟာမြောက်တွေမြောက်တွေဆိုတော့အဲ့ဒီသေးပင်ကြီးကိုအကုန်လုံးစစ်သားတွေကဝိုင်းထားလိုက်တယ်မြောက်သားလည်းစားကျင်လို့လည်းဖြစ်မယ်ပေါ့အဲ့ဒါနဲ့မြောက်တွေကကြောက်ကြလန့်ညာအဘိညာလည်းဒီတိုင်းပဲမီးထွန်းပြီးတော့ကြည်နေတာနော်ဒီမြောက်တွေဘာတွေလဲမသိဘူးဆိုတော့ကြည်နေတာဟုတ်လားအဲ့အကုန်လုံးကြောက်ကြလန့်ညာသေဘေးနဲ့တွေ့တဲ့ခါကျတော့မြောက်တွေကဘယ်မှလည်းပြေးမရဘူးစစ်တပ်ကဝိုင်းထားစစ်သားတွေကဟုတ်လားအဲ့ဒါနဲ့ဘုရားလုံးကဒီအမျိုးတွေအတွက်ငါအသက်ကိုပေးမယ်လို့သူစဉ်းစားတယ်တဲ့အဲ့ဒါနဲ့ဘာလုပ်တုံဆိုတော့အဲ့ဒီမြစ်ဘက်ကိုထွက်နေတဲ့အကိုင်းဘက်မှာတက်ပြီးတော့တစ်ဖက်ကန်းကိုအလွန်ကြီးမားတဲ့ခွန်အားနဲ့ခုန်လိုက်တယ်ရောက်သွားတယ်ဟိုဘက်ကိုရောက်သွားပြီးတော့မှသူຫນွေချိုးရှာအေးတဲ့တော်တယ်မှာမြန်မြန်ပဲຫນွေချိုးရှာအဲ့ຫນွေချိုးရှာပြီးတော့အဲ့ဒီຫນွေချိုးကိုတဇကိုအဲ့ဒီဘက်ကမြစ်ကန်းဘက်ကတစ်ပင်တစ်ပင်မှာသူချီတဇကိုသူ့ခါမှာချီပြီးတော့အဲ့ဒီအမြင့်အပင်ပေါ်မှာတက်ပြီးတော့ဒီတဲ့ပင်ကိုပြန်ရောက်အောင်သူပြန်ခုန်လိုက်တယ်ဟုတ်လားအဲ့ဒီမှာသူမေလျော်မှုတစ်ခုတွက်ချက်မှုတစ်ခုလိုသွားတာဒီချိုးဟာဝိတ်နဲ့နည်းနည်းအိတ်နေလို့ရှိရင်နော်ကျိုးကတိုးသွားမယ်လေအဲ့ဒီအိ္ဆာလေးကိုသူမတွက်မိဘူးတဲ့အဲ့ကြောင့်မလို့သူကတစ်ပင်မော်ကိုသူကရှောရှောရှူရှူရောက်မသွားဘူးနော်တကယ်လို့ရောက်သွားတယ်ဆိုရင်တော့အဲ့ဒီတစ်ပင်မော်မှာအဲ့ဒီကျိုးတစားကိုခြီလိုက်ရင်ပြီးပြီအဲ့ဒီကျိုးလျှောက်သူတို့သွားကြရုံပဲဒါပေမဲ့အဲ့လိုရောက်မသွားတဲ့အခါကျတော့အဲ့ဒီအကိုင်းကိုလှမ်းဆွဲပြီးတော့သူတွဲလောင်းဖြစ်နေဒီကျိုးကဒီအကိုင်းကိုခြီလောက်အောင်ထိမရှိဘူးတကယ်မပြောသလောက်လေးလိုးနေတယ်အဲ့ဒီအဥ္စာကပြဿနာအကြီးကိုဖြစ်စေတယ်ဟုတ်လားအဲ့ဒါနဲ့သူဒီတိုင်းပဲနေတော့အချိန်မရှိဘူးဆိုတော့သူ့မြောက်တွေကို깟မင်းတို့ကျိုးမချင်းမိတာတွေချင်းမိတာတွေတတတာငါကျောပုံးကိုပါနင်းပြီးတော့ဒါကျိုးတန်းလျှောက်သွားပြီးတော့ဟိုဘက်တော့ရောက်အောင်သွားကြအသက်ဘေးကလွတ်အောင်သွားကြဆိုတော့မြောက်တွေကအကုန်လုံးအဲ့ဒါသူ့ကိုအယိုသေးပြုတ်ပြီးတော့တကောင်ပြီးတကောင်သူ့ကျောပုံးကနင်းနေနေပေါ့သွားတယ်အဲ့ဒီမြင်ကွင်းကိုအောက်ကနေပြီးတော့ဘင်းရန်ကြည့်နေလူတွေလည်းကြည့်နေတယ်အော်အလွန်ထူးဆန်းတယ်သူတို့မှလေးတွေမြားတွေပါတယ်ပြစ်မယ်ဆိုရင်ပြစ်လို့ရတယ်မပြစ်ဘူးဒီအားကတော်တော်ဆန်းကျယ်တဲ့ကိစ္စပေါ့နော်ကြည့်ပါဦးဒီမြောက်ကြီးကမကျန်တဲ့မြောက်တွေထဲလဲသူကအကောင်းကြီးတယ်သူကခေါင်းဆောင်နဲ့တူတယ်အမျိုးမျိုးဝေဖန်ပြီးတော့အောက်ကနေကြည်နေကြတာပေါ့နော်အဲ့ဒါနဲ့နောက်ဆုံးတကောင်ဟောသူကတော့ဒေဝရအလောင်းလို့ပြောတယ်ဟုတ်လားငါရန်သူရဲ့ကြိုးပုံးကိုငါဒီကနေ့မြင်ရပြီအခါတိုင်းသူဘယ်လိုမှမလှန်နိုင်ဘူးခွန်အားချင်းလည်းမနှိုင်ဘူးဘာမှသူကမရှင်နိုင်တဲ့အခါကျတော့သူကငြိမ်မဲငြိမ်နေရတာပေါ့နော်အဲ့ဒါနဲ့ဒီနေ့တော့ဒီမှာသူကြိုက်တယ်လို့နှိပ်စက်လို့ရပြီပေါ့နော်အဲ့ဒါနဲ့သူကအမြင့်ကိုတက်ပြီးတော့အရှိန်နဲ့ခုန်ချတယ်တဲ့အဲ့ဒီဒဏ်ရာကြောင့်ဖျားလောင်းရဲ့နှလုံးဟာကွဲတယ်တဲ့ဟုတ်လားအဲ့ဒါကိုလည်းအောက်ကဘုရင်ကမြင်တယ်အံ့ဩတယ်အဲ့ကျတော့မှမြောက်လေးလည်းမရှိတော့ဘူးဆိုတော့မှတတရရာတည်တည်ချာချာတက်ပြီးတော့အဲ့ဒီမြောက်ကြီးကိုချဟုတ်လားချပြီးတော့အောက်ရောက်တဲ့အခါကျတော့မှတေချာခင်းပေးပြီးတော့အဲ့မစီတွေပါလေးနဲ့သူ့ကိုပုတ်တက်ပြီးတော့ဒါပေမဲ့အသက်ကမြွမြွပဲကျန်တော့တယ်အဲ့ဒါနဲ့သူကမေးတယ်တဲ့ဘုရင်ကြီးကယောက်ျားဒီမြောက်တရားတင်တဲ့ဘာတော်တာတော့စမ်းကြည့်တယ်နော်အဲ့ဒီမြောက်ကလူစကားနဲ့ပြန်ပြောတယ်အေးတဲ့ဒါသူ့ရဲ့လက်အောက်ငယ်သားတွေသူဟာဒီမြောက်တရားအကြီးကဲပေါ့ငယ်သားတွေဒုက္ခရောက်တယ်ဆိုလို့ရှိရင်သူ့မှာတာဝန်ရှိတယ်ပေါ့ပြောရရင်ဒါသူ့အမျိုးတွေပဲအဲ့ဒါကြောင့်မလို့သူအသက်ဆွန့်ပြီးတော့ကဲတာဟုတ်လားအဲ့ဒါလို့သူလှုပ်တင်လှုပ်ထိုက်တာကိုလှုပ်တဲ့အတွက်ကြောင့်သူတရားမှာကိုလည်းမကြောက်ဘူးတဲ့သူမှတတိလဲရှိတယ်ဒါကြောင့်မလို့တေးရမှာလို့လဲ तू မကြောက်ဘူးအဲ့ဒါလို့ဒီ तू အကြောင်းလေးတွေကိုပြောပြပြီးတော့ဘင်းကြီးကိုလည်းပဲနော်အကြီးအကဲဆိုတာလက်အောင်ငယ်သားတွေရဲ့အပေါ်မှာအဲ့ဒါလို့မျိုးကိုကျိုးစွန့်တဲ့စိတ်ရှိရမယ်ဆိုပြီးတော့ तू ကအစိုးမပေးပြီးတော့တေးသွားအဲ့ဒီဘင်းကြီးရဲ့လက်ပေါ်မှာပဲတေးသွားတာပေါ့နော်အဲ့ဒါနဲ့ဘင်းကြီးကဒီမြောက်ကြီးကိုနန်းတော်ထိယူသွားတယ်ဒါအာဇာနီပဲပေါ့နော်လှုပ်နိုင်ခဲ့တဲ့အလုပ်ကိုလှုပ်တဲ့ပုံကောလူတွေထဲမှာတောင်မှဒီလိုစိတ်တဲ့ရှိတယ်လို့အလုံးအလုံးရှားတယ်ပေါ့နော်အဲ့ဒါနဲ့သူ့ကိုမီးရှို့တဲ့အခါကျတော့မလုပ်တုံဆိုတော့ဒီခေါင်းကုံကိုသူရအောင်ယူအဲ့ဒီခေါင်းကုံကိုနောက်ကျတော့သူကရွှေချပြီးတော့ဒီလှံရိုးထိတ်မှသူတက်ထန်အဲ့ဒီကျန်တဲ့အရိုးပြားတွေဘာတွေတောင်မှသူကဇီးဒီတောင်တီးထားတယ်လို့သူကပြောတယ်ဘယင်ကြီးကလေစာလွန်လို့နောက်အခုခေတ်ပြောမယ်ဆိုလို့ရှိရင်တော့အထိတ်အမှတ်ကြောက်စားတိုင်းတွေဘာတွေသဘောမျိုးပေါ့ဟုတ်လားဒီလူဟာဒီမြောက်ဟာတာမန်မဟုတ်ဘူးเนาะသူစိတ်ဓာတ်ကိုသူလှုပ်ရက်ကိုမလုပ်တာတော့တံပေါ်ထားတာပေါ့เนาะဟုတ်လားအဲ့ကြောင့်မလို့မြတ်စွာဘုရားဒ
ဒီအမျိုးတွေရဲ့အကျိုးရှိပါအောင်ငါဒီဘဝမှာတာလဲကျင့်သုံးခဲ့တာမဟုတ်ကျင့်သုံးတာမဟုတ်အရင်တော့ကလည်းပဲကျင့်သုံးခဲ့တာပဲလို့အဲ့ဒါလိုမျိုးမျက်စွာဘုရားအမိန်ရှိတာအဲ့တော့ဘုန်းဘုန်းတို့ဒီမှာဆက်ပြီးတော့ပြောเสียရရှိတာကဟောတပြေကံဆိုတော့ဘုရားကြီးပြောတဲ့စကားလေးတွေပေါ့လေဟုတ်လားအဲ့ဒါဘာလဲဆိုတော့ဟောအမျိုးဆိုတဲ့နေရာမှာကိုယ်နဲ့သွေးသားတော်ဆက်တဲ့လူကိုသာလဲကိုယ်အမျိုးလို့သတ်မှတ်မလားကိုနဲ့နေရတူတဲ့ရေမြေတူတဲ့ဟုတ်လားဒေတာတူတဲ့ကိုတိုင်းပြည်ကိုလူမျိုးလေအမျိုးစင်းရင်ထဲမှာထည့်ဖို့မလိုဘူးလားဆိုတော့ sorry ရသုံးသက်ပြန်တကယ်ဆိုရင်အဲ့ဒါအတွက်လည်းပဲထည့်ရမယ်ပေါ့နော်ဟုတ်လားဒါလည်းကိုလူမျိုးအဲ့တော့ညတကာနင်းစသင်္ခမင်္ဂလာကဘာဖြစ်သွားပြီတော့အများကြီးပို့ပြီးတော့ကျေပြန့်သွားပြီနော်အများကြီးပို့ပြီးတော့ကျေပြန့်သွားပြီအဲ့ဒါကို sorry ရသူကဘယ်ထိသူကသွားတယ်ဆိုတော့ဒီကိုတိုင်းပြည်ကိုလူမျိုးလောက်တင်မကဘဲနဲ့ဒီကဘာမြပြင်လောကမှာရှင်သန်နေကြတဲ့လူသားမျိုးတွေအကုန်လုံးဟော။နေ့တင်နေစာရင်လူတွေရပါတော့လူချင်းချင်းအမျိုးပေါ့ဟုတ်လား။လူတွေထဲမှာတော့ကိုနိုင်ငံဘာသာစကားတူတဲ့အယူဝါဒတူတဲ့နေရာဒေသတူတဲ့လူဟာကိုအမျိုးပေါ့။အဲ့ဒီလူတွေထဲမှာမှကိုနဲ့သွေးသားတော်ဆက်တဲ့လူဟာကိုအမျိုးပေါ့။အော်အမျိုးတွေအဆင့်ဆင့်ကွဲသွားပုံလေးကိုဘုန်းဘုန်းတို့ကမြင်တတ်ဖို့လိုတာပေါ့။ဟုတ်လား။မြင်တတ်ဖို့လိုတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့နော်ဆရာကြီးကသူကဂါထာလေးတစ်ပုဒ်ဟိတောပရိသမှာလာတဲ့ဂါထာလေးတစ်ပုဒ်ကိုရေးပြတယ်။အဲ့ဒါလေးကိုဖုံဖုံကသဘောကျတယ်။ဒီပြင်ကျမ်းစာတွေထဲမှာလည်းပဲမတွေ့ဘူးဒီထဲမှာတွေ့ရတယ်။အယံဒီဇောပရောဝါတိကနနာလဟုစေတိနံဥဒါရစရိတာနံတုဝတုဒေဝကုတုံပကံတဲ့။အဓိပ္ပာယ်ပါပြောဆိုတော့အယံဤသူဒီကနိဇောကိုနေရင်းသူအတွင်းလူဖြစ်၏။အယံဤသူကတော့ပရောဝါအပဖြစ်သူတသိန်းလူသာဒီဣတိဤသူလဟုစေတိနံလဟုစေတိနံစိတ်ထားပေါ်ပြဲမလေးနဲ့မူသေးတဲ့သူတို့ဤကနနာကိုလူသူလူနှမူထားလျက်တွက်ဆကြသည်ဟောဒီဖြစ်တတ်ပါ၏တဲ့နော်ဒီလူကတော့ငါလူရင်ဒီလူကတော့ငါတစိမ့်ဆိုတော့ဒါကငါအမျိုးဟိုကတော့ငါအမျိုးမဟုတ်ဘူးဟုတ်လားအစိမ့်ကျက်ပေါ့နော်အဲ့လိုမျိုးနော်ခွဲခြားထားတယ်ဆိုတာတဲ့လဟုစေတိနံစိတ်ထားပေါ်ပြဲမလေးနဲ့မူသေးတဲ့သူတို့ဤကန္တနာကိုလူသူလူနှမူထားလေတွတ်ဆကြသည်ဟောဒီဖြစ်တတ်ပါပြီသူရဲ့ဒီနေတ္တယပေးပုံလေးကိုဘုံဘုံကသဘောကျဟုတ်လားဟုတ်တယ်တော့ကိုလူသူလူနှမူထားလေတွတ်ဆကြသည်မူကနှမူဖြစ်တယ်တမူတည်းမဟုတ်ဒါငါလူဒါသူလူကြောသားကျင်သားဘာလို့ထားတာတော့ခွဲထားတာเนาะအဲ့ဒါပါတော့စိတ်ထားပေါ့ပြက်မလေးတက်မူသေးသိမ့်သူတို့ဤအဲ့ဒါစိတ်ထားသေးသိမ့်တဲ့သူတွေသဘောထားပါအားတဲ့ဥဒါရစရိတာနံတုတဲ့စိတ်နေသဘောထားကြီးမားမြင့်မြတ်သူတို့အတွက်မှာမူကဝတုဒါကပဘွေခွင်မြေပြင်တလုံးတည်နော်မြေတပြင်လုံးတည်ကုတုံပကံဧဝအိမ်တော်တစ်ခုဒီမိသားစုအနေဖြစ်ရပါပေတည်းတဲ့နော်စိတ်ထားကျေပြန့်မြင့်မြတ်တဲ့လူအတွက်ကတော့ကပကြီးဟာကုမိသားစုနေထိုင်ရအိမ်ကြီးပဲလို့ပြောတာအခုခေတ်လူတွေကတော့ဆက်သွယ်ရေးကောင်းမွန်တာကိုအကြောင်းပြုတော့ကပကြီးကိုဗါတယ်ရွာကြီးလို့တုံးတာနော်တရားဘိုးတော်ခင့်မိနေတယ်ကပကြီးကိုဗါတယ်ကိုမိသားစုအိမ်နဲ့ကင်ရွာဆိုမှဟိုအိမ်တိမ်ကွဲနေတယ်ဟုတ်လားကိုမိသားစုအိမ်ဆိုတော့သူကပိုးတောင်ဘာဖြစ်နေတုံးမြစ်တာအငွေ့အသက်ကိုပို့ပြီးတော့တွေ့ရတယ်လူတွေကကဘာကြီးကရွာပါလို့ပြောတာမြစ်တာအငွေ့အသက်နဲ့ပြောတာမဟုတ်ဘူးဆက်သွေးရေးကောင်းတာကိုကြည့်ပြီးတော့ပြောတာခလုတ်တစ်ချက်နှိပ်တန်းနဲ့ကဘာရှည်ချမ်းကနေအနောက်ချမ်းကိုလှမ်းမြင်ရတယ်ဟုတ်လားစကားပြောလို့ရတယ်သူကဒါလောက်ကိုကြည့်ပြီးတော့ကဘာကြီးကိုရွာလို့ပြောတာအခုတည်းကဘာလဲတုံးကဘာကြီးကမိသားစုနေထိုင်ရာအိမ်ကြီးလို့ပြောတာဟုတ်လားအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးကဘာထောက်ထားပြသေးလဲဆိုတော့ဘုဖုံတို့အနမတကတန်ယုံမှလာတဲ့ဒေသနာတစ်ခုရှိတယ်။နာသောဘိခွေတတော်သူလဘရူပေါ်ယောနမာတာဘူတပုပ်ပေါ်ဟုတ်လား။အမေမတော်ဘူးတဲ့လူဆိုတာအလွန်ရှည်လျားတဲ့တန်တရားမှမရှိဘူးတဲ့။ဟုတ်လားအဖေမတော်ဘူးတဲ့လူဆိုတာမရှိဘူး။ညီကိုမောင်နှမမတော်ဘူးတဲ့လူဆိုတာမရှိဘူး။အဲ့ဒါကိုစဉ်းစားလိုက်လို့ရှိရင်အော်တချင်ကအခုအမျိုးမတော်ဘူးလို့တချင်ကမျိုးတော်ခဲ့ကြတာပဲ။အော်ဒီအတွေ့ဒီအမြင်ဟာမှန်လဲမှန်ကန်တယ်မှန်ကန်တဲ့အပြင်အကျိုးလည်းရှိတယ်ဘာအကျိုးရှိတော့ဆိုတော့စိတ်ထားကိုနှုံညံ့စေတယ်မင်းငါနဲ့အမျိုးတော်တယ်လို့တချို့ဆိုလို့ရှိရင်ဒဇိင်းအနေထားနဲ့တည်ကြတယ်နောက်ဆွေမျိုးဆက်ကြည့်လိုက်တော့မှဟဲအမျိုးကြီးအရင်ရှိသေးပါလားဆိုတော့စိတ်ကဘာဖြစ်အောင်တော့ပြောင်းသွားတယ်နော်ဆွေမျိုးတော်တယ်လို့တည်ရတဲ့စိတ်ကစိတ်ကိုပိုးပြီးတော့နှွေးထွေးစေတယ်မြစ်တာတရားကိုပိုးပြီးတော့လွလွကူကူဖြစ်စေတယ်ပေါ့ဟုတ်လားဒါမှမဟုတ်အဲ့ဒီဒေသနာလေးကိုထောက်ပြီးတော့အမျိုးမတော်ဘူးတဲ့လူဆိုတာမရှိတဲ့အတွက်ကြောင့်အားလုံးသောလူသားတွေရဲ့ပုံမှာဆွေမျိုးလိုသဘောထားပြီးတော့တော့ချီးမြှောက်နိုင်ရမင်းဒါမဲ့အဓိကဆိုလိုတာကတော့ကိုယ့်ရဲ့သွေးသားတော်ဆက်တဲ့လူကိုချီးမြှောက်ဖို့မြတ်စွာဘုရားဟောတယ်လို့ဘုံဘုံကတော့ထင်ပါတယ်။ဘာလို့ဆို
နောက်ထပ်ဆက်ပြီးတော့လာမယ်အနဝဇ္ဇန္တိကမ္မာနိမင်္ဂလာဟုတ်လားအဲ့ဒီအနဝဇ္ဇန္တိကမ္မာနိမင်္ဂလာဆိုတော့ဘာပြောတာအပြစ်မရှိတဲ့အလုပ်တွေကိုလုပ်ရမယ်လို့ပြောတာအဲ့ဒီအပြစ်မရှိရမယ့်အလုပ်တွေဆိုတာဘာအောင်ဆိုတော့အဓိကလူသားကောင်းကျိုးကိုဆောင်ရွက်ရမယ်လို့ပြောတာအဲ့ဒါကြတော့ဘုံဘုံတို့ကြည်ကြည်ပြင်းပြန်လာလိမ့်မယ်ဟုတ်လားဒါကြောင့်အခုဒီညတကနေစသင်္ဃမင်္ဂလာကိုကြတော့ဘုံဘုံတို့ကအဓိကဘာကိုနားလည်ရမှာတော့ကိုယ့်ရဲ့ဆွေတွေမျိုးတွေတွေ့တတ်တော်ဆက်တဲ့ပုံကိုယ်တွေရဲ့အပေါ်မှာဝိတရားကြည်ရမယ်ဝိတရားကြည်တာထက်ပိုမှုပြီးတော့ကြီးမားတဲ့မေတ္တာတရားနဲ့ချီးမြှင့်ထောက်ပံ့နိုင်မှုကိုလည်းပြုရမယ်ဟုတ်လားဒါကတော့အလိုအဆုံးအရာကိုပြောတာပေါ့နော်သို့တော့အဲ့ဒါတည်းတဆင့်တက်ပြီးတော့နော်ကိုယ့်လူမျိုးကိုယ်တိုင်းပြည်ကိုယ်နိုင်ငံအတွက်လုပ်မယ်ဆိုရင်လည်းပိုပြီးတော့ကောင်းတယ်အဲ့ဒါတည်းပိုပြီးတော့ကိုယ့်လူမျိုးထက်ဆိုတဲ့ဘောင်ကိုပါကြော်ပြီးတော့နော်လူသားမျိုးနွယ်တစ်ခုလုံးကိုပဲမခွဲခြားတော့ဘဲနဲ့ဒါတွေကလူအမျိုးတွေလူမျိုးတွေဟုတ်လားအဲ့ဒါလူမျိုးကိုစထားနိုင်မယ်ဆိုရင်တော့ဘာဖြစ်သွားပြီတော့အများကြီးပို့ပြီးတော့မြင့်မြတ်သွားပြီပေါ့နော်ဟုတ်လားဒါကဆွေမျိုးနဲ့ပတ်သက်ပြီးတော့ပြောတဲ့စကားလေးတွေပေါ့ဟုတ်လားဆွေမျိုးနဲ့ပတ်သက်ပြီးတော့ပြောရင်တားလေးတွေကြံနေသေးတယ်အဲ့ဒါကဘာလို့ဆိုတော့ဟိုမပြောတော့ပါဘူးမပြောတော့ပါဘူးဆိုတော့ဆွေချင်းမျိုးချင်းကတချို့အသင်မပြေကြတာပေါ့အကြောင်းပြုပြီးတော့နော်စကားလေးတွေပုံမြင်လေးတွေအကြောင်းအရာလေးတွေဖြစ်နေတာလေးရှိတယ်အဲ့ဒါတွေကဖုံးစိတ်ထဲမှာအဲသွေးစိတ်ထဲမှာဆွေမျိုးဆိုတဲ့အမြင်ကိုနည်းနည်းလေးစိမ့်ငါသွားစီမှလည်းပဲစိုးတယ်ပေါ့နော်ဆိုကြပါစို့အကြောင်းအရာတခုပြောထားရှိတယ်မှတ်တော့မှတ်ပြီးတော့ပါဘူးတည်တည်ကြာကြာဟိုမေတ္တာနဲ့ပေါင်းစည်းဖို့ကဒါနဲ့အဓိကပေါ့နော်သွေးသားတော်ဆက်ဖို့ကအဓိကမဟုတ်ဘူးဆိုတဲ့အမြင်မျိုးမြတ်စွာဘုရားဟောတဲ့ဒေသနာတခုလည်းရှိတယ်လေဝိဒ္ဒတပရမညာတိနော်ယင်ဒီကျွမ်းဝင်မှုရှိခြင်းဟာအကောင်းဆုံးဆွေမျိုးလို့မြတ်စွာဘုရားဟောတာရှိတာ။ဟုတ်လား။အဲ့ဒါလည်းဒါအလွန်မှန်ပါလေ။ဒါပေမဲ့တချို့အကြောင်းအရာလေးတွေကြတော့နော်ဆွေမျိုးရဲ့ခံစားချက်ကိုပော့သွားစေမှလည်းနည်းနည်းစိုးတယ်ပေါ့နော်။ဟောစကားတစ်ခုရှိတယ်။ကိုအချစ်ဆုံးကိုကြီးရပဲအနာရောဂါတွေဖြစ်စေပြီးတော့ကိုယ်ကိုတတ်မှာပေါ့နော်။ကိုယ့်အတွက်အကြီးမားဆုံးသောအန်တွေဟာကိုယ့်အချစ်ဆုံးခန္ဓာကိုယ်ကြီးရနေပေါက်ဖွားလာတာပေါ့။အနာကြီးတွေပေါက်တယ်လောက်တွေကျတယ်ဘယ်ရရောက်လာတော့ဘယ်မှရောက်မလာဘူးဒီခန္ဓာကိုယ်ကြီးကဖြစ်လာ။ဟုတ်လား။အဲ့ဒီကြောက်မဲ့ဖွယ်ရာယောဂါကိုပျောက်စေတတ်တဲ့ဆေးကိုဟိုးအဝေးကြီးတော်တွေရတယ်တဲ့ကဲ။အဲ့ဒါတော့ဘာကိုပြောနေတာတော့။နော်သွေးသားတော်ဆက်ပေမဲ့လို့လည်းပဲ။တချို့အကျိုးစီးပွားကိုတယောက်နဲ့တယောက်မလိုလားပဲနဲ့ရန်သူတွေဖြစ်နေကြတာတွေရှိတယ်။သွေးသားမတော်ဆက်ပေမဲ့လို့လည်းပဲခုအဝေးကြီးတွေကမှရှိတယ်ဆေးပင်တွေလို့ကိုယ့်ကိုကြိုးပြုတ်နေတာလည်းရှိတယ်ဒါကမြတ်မြတ်တာတာစဉ်းစားဖို့ပြောတာပေါ့နော်ဒါကတော့ဒီမင်္ဂလာနဲ့တိတ်ပြီးတော့ဆက်ဆက်ပြီးတော့မပြောလို့ပါဘူးမပြောလို့ပဲလို့ဒါပြောလိုက်ပြောတာဟုတ်လားအဲဒါဆွေမျိုးဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ဒါစဉ်းစားနေရတဲ့အများကြီးပေါ့နော်အဲကြောင့်အဓိကဖြစ်စေချင်တာကတယောက်နဲ့တယောက်မုန်းကြရတယ်ဆိုတာဆွေမျိုးတွေကိုသူများတဲ့ပို့ပြီးတော့ဆိုးတယ်လို့ချူကမြင်ကြတာရှိအမားဘုံဘုံအမြင်ရတော့ပို့ဆိုးတယ်လို့မမြင်ပါဘူးဆိုးရင်လည်းဆိုးမယ်ပေါ့နော်ဒါပေမဲ့အဓိကခံစားချက်တွေကဘာကြောင့်ဖြစ်လဲဆိုတော့ထိဆက်မှုများလို့လူတွေပြင်မကလူတွေရဲ့ပုံမှာလွယ်လွယ်ကူကူချစ်နိုင်တယ်ကိုယ့်အိမ်ရလူတွေပေါ်ကြတော့ဟာတမျိုးတွေစိတ်တွေကဖြစ်နေရရှိတယ်အဲ့ဒါမှမဟုတ်ဆိုအတူတူနေကြတဲ့အခါကျတော့အဖို့ထစ်တွေရှိတာပေါ့ပြင်မကလူအပေါ်မှာကောင်းဖို့ပြင်မကလူအပေါ်မှာဒဇိန်းနေရဲ့အပေါ်မှာအဲဖော်ဖော်ရွေရွေလေးဆက်ဆံတတ်ဖို့အဲ့ဒါကတိတ်ပြီးတော့မခဲရင်ပါဘူးဟုတ်လားတကယ်တမ်းကဒီရွှေတွေမျိုးတွေအတူတူနေကြတဲ့မိသားစုဝင်ချင်းချင်းအထူးသဖြင့်ဒီညီကိုမောင်နှမအရင်းနေမှာစိတ်ကနှွေးနှွေးထွေးထွေးရှိဖို့ဟာဘာလို့အလွန်မကိုအရေးကြီးတဲ့ဥစ္စာဟုတ်လားအဲ့ဒီစိတ်ပော့သွားမှာဆိုလို့ဆိုတော့အကြောင်းအရာတွေမပြောဘူးလို့ပြောတာဒါပေမဲ့ပော့စရာအကြောင်းလည်းမရှိပါဘူးအဲ့ဒါလည်းပဲမှန်တဲ့လောက်ကလည်းမှန်နေတာ哦ရသော်ပဲပြောထားတဲ့ဝိသတာပရမညာတိရတော့ဒါအမှန်ဆုံးပဲလေဟုတ်လားနော်ဘာလဲတော့ယင်းဒီကျွမ်းဝင်မှုရှိခြင်းဟာအကောင်းဆုံးဆွေမျိုးလို့အဲ့လိုပြောတာဟုတ်လားသို့တော်လည်းပဲညာတကန်နေစသင်္ဃာဆိုတာကိုဘုံဘုံတို့ကဘလိုမျိုးသဘောပေါက်စေချင်တာတော့အကြောင်းရှိခဲ့လို့နော်ဆွေရဲ့မျိုးရဲ့တားခြင်းရဲ့ဖြစ်လာကြပြီဟုတ်လားဆွေကြပါစို့ညီကောင်တို့ကအရင်ဆိုရင်ဒီဖေးဒီအမေအတူတူကနေပေါ့ဒီသွေးဒီသားပေါ့အမိပြုတော့ဖြစ်လာတာနဲတဲ့နော်နဲနဲ့နော်တော့အကြောင်းမဟုတ်ဟုတ်လားဆိုကြပါစို့ဦးလေးဒေါ်လေးဆိုရင်ဟောကို့အဖေရဲ့အဖေနဲ့ကို့အဖေရဲ့ဒါမှမဟုတ်ကို့အမေနဲ့သူတို့ကဘာတုံးတသွေးတသားနဲ့အမိပြုပြီးတော့ဖြစ်ခဲ့ကြတယ်တဝင်းခွဲတွေဆိုရင်ဟာအဲ့ဒီအနေထားနဲ့ကို့အဖိုးနဲ့သူ့အဖိုးကဘာတုံးအတူတူပဲလေဟုတ်လားနှဝင်းခွဲဆိုရင်ကို့ဘေးနဲ့သူ့ဘေးနဲ့ကဘာတုံးအတူတူပဲတယောက်တည်းဩော်ဒါကိုမြင်ရမယ်ဟုတ်လား
ဲ့လိုဆိုလို့ရှိရင်ဘုံဘုံတို့စိတ်တွေကဘာလို့ရွှေမျိုးတွေရဲ့ပုံမှာနော်ပူပြီးတော့တန်ဖိုးထားဖို့ယဉ်နီးဖို့မေတ္တာရှိဖို့ဒါကြောင့်မြတ်စွာဘုရားဒီမှာတိသန့်ညာတကနေစတဲ့ငဟောလို့ခေါ်ထားတယ်လို့ဘုံဘုံကတော့အဲ့လိုညင်ပါလေအဲ့လိုပြောခြင်းပါလေဟုတ်လားအင်းဒါကနော်လောကလူသားတွေနော်ဆွေမျိုးရဲ့ဆိုတာဘယ်သူမှကင်းနိုင်တာမဟုတ်နော်မကင်းနိုင်တဲ့အခါကျတော့ဘာလို့ဖို့လို့တော့ဝတ္တရားကြည်ဖို့လို့လေတဆင့်တက်ပြီးတော့နှွေးထွေးတဲ့မေတ္တာတရားနဲ့နော်ချီးမြှင့်ထောက်ပံ့နိုင်မှုအရေးကြီးတယ်ဒါလေးကိုပြောတာပါဟုတ်လားအဲ့တော့မင်္ဂလာတရားထဲမှာထည့်ထားတာဖြစ်တဲ့အတွက်ကြောင့်မင်္ဂလာဆိုတာကြီးပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းတရားလို့လည်းနားလည်ထားကြရတဲ့အတွက်ကြောင့်နော်ရွှေမျိုးတွေရဲ့အပေါ်မှာသင်္ခါတရားနဲ့ချီးမြှောက်ခြင်းရလည်းပဲကြီးပွားခြင်းချမ်းသာခြင်းပြည့်စုံခြင်းရဲ့အကြောင်းတရားကိုပြုရမှာဖြစ်လားရောက်တယ်ဒါကြောင့်ညာတကနိစ္စသင်္ခါမင်္ဂလာနဲ့ပြည့်စုံနိုင်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အပ်တော့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပူဇဉ်မျက်နှာကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတတိတဏှာကြီးနဲ့5မိနစ်တောင်ကြာသွားเนาะ gain ဘုံဘုံတို့ဓမ္မဒနာလူရှင်တွေရောတရားနာနေကြတဲ့ပေသက်တွေရောနှုတ်ကိုပြုထားတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးတော့ဤကုသိုလ်တို့ကြောင့်မဉ္ဇဉ်ပူဇဉ်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေလို့ဆုတောင်းကြမယ်အာလုံးသောတတ်တော်နန္ဒကုသိုလ်ကောင်းမှုရဲ့ဖို့ပါကအညီအမျှရပြီးတော့ချမ်းသာကြပါစေလို့စေနာမေတ္တာရှိထားပြီးတော့အမြတ်တမ်းများပေးဝေးကြမယ်အာလုံးညီညီညာညာလိုက်ပြီးတော့ဆုကြရအောင်အရှင်ဘုရားဘုရားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတို့သည်မဉ္ဇဉ်ဖွဉ္ဇဉ်ညနေပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစထား၍31ဘုံရှင်လီကုန်သောတတ္တဝအနန္တတို့အားအညီအမျှပေးဝေငှပါ၏အမျှရကြ၍ကိုယ်စိတ်နှဖျံကိုယ်စိတ်နှဖျံကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော်ကုသိုလ်အမြတ်ယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြတ်ယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာကြပါစေ